落花露滴，天地之多遥远，等到家国继续去哈呀天阿罗罗西。好了嘛啦，这哪路路上接巴的啦？这哪路路上接叫钢筋要的啦？没多路上接的嘞？哎，但是这哪路路上接叫我也接嘛啦？没接不？接昂来路路没呀？我接昂来路路没呀？我阿萨松贝多路多多啦嘞？哎呀，那我嘛我也接嘛噶咯，接铺也没比大嘞，这哪路啊？我也接铺也没比大撇的。哎那个钢筋要往个巴路达嘞撇个呐？เสียสิไปไล่ดิเนาะถ้าจังจนเราไอ้นี่ตมาเตียก็คู่มาชินติยินยูทูบเทรนด์เปลี่ยนๆหน้าท้องมาน้าเกตินชินติงขันษาเมียแลရှိတယ်ไอ้ดำมาแลเปลี่ยนผัดป่ะเนาะดีอุษา make sure ตีฉาองลงป่ะโดเนาะเกตินชินอะคู่ดาเปลี่ยนจ่อโลไม่ย่ารออาชิงก็ตึกไม่ရှိတော့เนาะจนเราคู่ชิเสร็จตัวมั้ยดีก็တော့ဒီဘီအမနီယာကဒီပလင်ဖြူကြီးတရားစီရင်ချေပြောသွားပြီနော်အဲ့ဒါဖတ်တော့မဖတ်ခဲ့ဘူးနော်ဒီအကြီးငယ်အားလုံးဟာဆိုရင်ပလင်ဖြူကြီးတရားစီရင်ချင်းမှာပလင်ဖြူကြီးတရားစီရင်ချင်းမှာရောက်စီရင်ချင်းခါမဲ့လူတွေကယုံကြည်သူတွေလားမယုံကြည်သူတွေလားရောနေတာလားမယုံကြည်သူတွေပဲနော်အသက်စာဆောင်ထဲမှာစရင်မဝင်တော့သူအားလုံးဒီလိုဒီလိုရင်းတော့ဆုံးတော့ကလားကဘာကြီးအဲ့ဒီမှာတိုင်ခင်မှာကဘာကြီးပါဖြစ်သွားပြီလေမီးရှို့ဖြစ်စေပလိုက်ပြီတော့ဒီဥစားကကဘာမှာလည်းမဟုတ်တော့ကောင်းကင်မှာလည်းမပင်နာမှာလည်းမတည်ချမ်းဆောင်ပြောဆိုတော့အဲ့ဒီဥစားကိုဘယ်ရင်ချမ်းခါကြီး20တဲမှာတွေးရတယ်အဲ့ဒီမှာဆိုရင်သီလသောသူအလုံးတရားစီရင်ခြင်းကမယ်အကြီးအငယ်လို့ပြောတယ်နော်ဆိုတော့ဘာဒါဆိုရင်ဘာတွေ့တရားစင်လဲသူတို့လောက်ဆောင်ချက်မြတ်တို့ရဲ့သူတို့ကျွန်တော်တို့ကောင်းကင်နိုင်ငံသွားရင်လဲတရားစီရင်တဲ့နေ့မှာနော်ตายုတ်ခံမလားခံနိုင်လို့ရှိမလားအတူတူပဲဖြစ်မလားအားလုံးအပြစ်သားတွေကအတူတူပဲခံစားကြမလားအပြစ်သားငရဲရောက်တဲ့လူတွေကမတူကြဘူးလားအတူတူပဲလားအေးခေါ်ရစင်းမျိုးဘက်ဆိုင်ဒါမျိုးတွေကိုကြည်နဲ့ခပဲလို့ပြောသလားတင်းတင်းမိုးကောင်းကင်တိုင်းကောင်ချီးမြှောက်ချင်းခံရအေးမြတ်တိုးတော်လဲငရဲတိုင်းကောင်ချချချင်းခံရမလဲတင်းရဲ့တင်းထား၌ပြတော်အရာတို့ကိုတော်တော်မျိုးကောတော်မွာရမျိုးတို့၌ပြခဲ့နေရှိတော်ရှိကာလမှဆိုနော်ပြာ၌လူပြီးတော့လဲပြီးတော့နောက်တိုက်ရတော့ပြီဒါကြောင့်တရားစင်ချင်း၌နေ၌တင်းတင်းတော်တော်မျိုးကောမွာရမျိုးထဲဘာလို့ပြောသလဲตายุขายะละดันโลပြောတယ်အဲ့ဒါကြောင့်အဲ့ဒါမှာမာတက်ခန်းကြီး30 30 70 70မှာတယ်เนาะဒါကြောင့်ကျွန်တော်တရားစင်ချင်းနိုင်တူးမလားတယောက်တနေတယောက်နဲ့တယောက်မတူဘူးသူတို့လှုပ်ဆောင်မှုအတိုင်းပဲတခါနဲ့ငရေသွားတာချင်းတူတူမတူဘူးခေါင်းကြီးရောက်တာချင်းတူတူတူသလားခေါင်းကြီးရောက်တဲ့ခါမှာအတူတူဖြစ်မလားမတူဘူးပျောက်ဆုံးဝင်ငင်ဖမ်းတဲ့လူတွေကဘာဖြစ်မှာလဲခေါင်းကြီးကြဲများခဲ့တော့ထာဝရထိုးလင်းလိမ့်မယ်လို့ပြောတယ်လေ။နော်စုရမလား?ရမယ်။မရတဲ့လူလည်းရောက်မလား?ရောက်မယ်။အဲ့ဒါကြောင့်မတူဘူး။ကောင်းခင်ရောက်တာလည်းမတူသလိုငရဲစင်းတာလည်းမတူကြဘူး။နော်ဒါကြောင့်ခရိယန်တွေကငရဲထဲမှာဗုဒ္ဓဘာသာတွေရဲ့အောက်မှာဒါကနဲ့နင်းချေခါရမယ်ထင်တယ်။သဘောမင်းမင်းရောက်တော့လည်းအဲ့လိုမင်းရောက်မင်းကောင်းမယ်ထင်တယ်နော်။ဘယ်လိုပုံစံလဲတော့အတိအကျတော့လည်းမသိဘူး။ဒါကြောင့်ကျွန်တော်တို့ငါရဲ့အဲ့ဒါကြောင့်ခုကြားလေသားနဲ့မယုံကြည်တဲ့လူတွေตาရွေးခံရမယ်နော်တရိထာကြားရဲ့သားနဲ့ယုံချစ်ခြင်းမရောတဲ့လူတွေဟာตาရွေးခံရနိုင်မယ်မကြားဘူးတဲ့လူတွေထက်နော်မကြားဘူးတဲ့လူထက်ဒါကျွန်တော်တို့ကြားဖို့လိုတယ်နောက်တော့မှယုံကြည်ဖို့တာဝန်ရှိတယ်ဒါကြောင့်ကျွန်တော်တို့ကစူးစမ်းခြင်းတယ်စူးရခြင်းကစူးစမ်းကြလို့ပြောတယ်လေယုံကြည်သူတွေအားလုံးစူးရမလားမရဘူးဆိုရတဲ့သူနဲ့မရတဲ့သူစံပွဲအောင်တယ်လို့ပေါ့ကုံထိုးရတဲ့လူနဲ့ရအောင်ယုံမတူဘူး
အဲ့တော့ကြောင့်ကျွန်တော်တို့အခုအချိန်မှာကျွန်တော်အချီနေအရန်ကောင်းတာနော်ဒီမှာဆိုရင်တခြားနေရာမှာစင်သင်ပေးမယ်လို့မရှိဘူးအသိသားတိုင်းယုံကြည်သူတိုင်းလုံမဲ့ဘယ်လိုလုပ်ရမလဲဆိုတာမသိပေးကြဘူးအားလည်းမပေးဘူးဆရာတွေကဝန်နေဆရာကောင်းတာနော်ကျွန်တော်တော့အားလုံးနောက်ကျတယ်လို့လည်းမရှိဘူးအသက်ကြီးပြီဖြစ်စင်ငယ်ပြီဖြစ်စင်ကုံလုံးကိုအာကေတင်ချင်းတို့ရောက်ရုံမကဘူးကောင်းကင်မှာဗာရနိုင်အောင်တည်ပေးနေတာလေစုရအောင်အဲ့ဒါမှမလုတ်ချင်မှုဆင်တော့သွားပြီတော့နော်အဲကောင်းကင်မှာရောက်ရုံပဲရောက်ပါခရစ်တော်ရတဲ့အတွက်ကြောင့်ခရစ်တော်မရတယ်လို့မရောက်ဘူးတင်တမ်းမဲ့ကဘဲတက်တဲ့ခရစ်တော်မရတယ်လို့မရောက်ဘူးနော်တချို့ကအပြူပင်နဲ့ပင်နဲ့ပဲလေလေဘင်းမမယူတဲ့လူတွေရှိတယ်ဟုတ်တော့မလားတချို့ကြတော့အော်ဘယ်တော့ပဲချောချောဘယ်သူကမှမလို့ချင်တဲ့အပြူရှိတတ်တယ်နော်ဟုတ်တော့မလားမမယောက်ျားမရနိုင်ဘူးအချို့ရင်ချက်ရှိတယ်ယောက်ျားလည်းဒီလိုပဲအာတခါနဲ့အပြူလှဲ့နေတယ်ဒါကမှမမရအောင်အဲ့ဒါကြောင့်ရတာရည်ကြည်တယ်ဘယ်နှခါလှဲ့တယ်အရည်မကြည်ဘူးရတာရည်ကြည်တယ်အဲ့ဒါလိုပဲခရစ်တော်ရရှိဖို့အရည်ကြည်တယ်နော်ခရစ်တော်ရရှိခရိယာဆိုတာကလူသုံးမျိုးအကြောင်းတင်ပေးမယ်လူသုံးမျိုးအကြောင်းအဲ့ဓာတွေကိုဘယ်မှာတွေ့ရသလဲဆိုတော့ကတေကောအခန်းကြီးသုံးအငယ်တိကနေကြည့်အောင်ကဲဖယားမြေဘုရအထက်ကမာရီဝိငင်လူတို့အားဘောပြောတကယ်သို့တင်တို့အားဘောပြောရတော့ခင်မရှိပဲသာတိပဂရိလူတို့အားတကားခရစ်တော်၌တုံ့ပြန်ကလေးတို့အားလည်းကောင်းဟောပြောတကယ်သို့ဟောပြောရမည်ယခုတိုင်းမှာတင်တို့ဤခဲဝယ်စားဝယ်ကိုမကြည်နိုင်သောကြောင့်မာမကြွေးရနို့ကိုသာတိုက်ရ၏ယခုပင်လည်းတင်တို့ဤမကြည်နိုင်ကြသည်ယခုပင်လည်းသာတိပဂရိလူဖြစ်ကြသည်ဤကုန်ပြန်ခြင်းညာတွေ့ခြင်းချင်းချင်းပွဲပြားခြင်းရှိဖြစ်၍သေးလို့ဈာတိတိဂရိလိုဖြစ်ကြပြီမဟုတ်လို့လောကီဒုစရတိုင်းကျင့်ဆောင်ကြပြီမဟုတ်လို့အဲ့ဒီတော့သုံးထည်တာဆိုတော့ဒီမှာဆိုရင်လူသုံးမျိုးကြောင်းတွေ့ရတယ်ပထမဆုံးကတော့ဈာတိပကတိလိုဖြစ်တယ်ဈာတိပကတိလိုဖြစ်တယ်ဒုတိယကတော့ဝိဉ္စပကတိလိုဖြစ်တယ်အတ္တိယကတော့ဇာတိခရိယာဖြစ်တယ်လူသုံးမျိုးတွေ့ရတယ်ဒီဥစ္စာကိုပုံနဲ့ဆွဲမယ်ဆိုရင်ဒါပါလေစိတ်နှလုံးဒီမှာဆိုရင်ငါကဥဆိုတဲ့ခရစ်တော်ကအပြင်မှာရောက်နေတယ်နော်ဒီကဇာတိပကတိလူလို့ခေါ်တယ်ဒီလိုကြတော့သူနဲ့စัจจิတ်လုံးဝဖြစ်သွားတယ်ဒီလိုကြတော့မယောစလုံးနဲ့တူတယ်ကဲဒီလိုသုံးမျိုးသုံးစားတွေ့ရတယ်ဒီလိုကဗါလဲဇာတိပကတိလူဘာကြောင့်ဇာတိပကတိဆိုတာကအဲမြန်မာလိုမြန်မာစကားပါပဲဇာတိလိုပါပဲเนาะပကတိဆိုတာကတော့အတိအကြောင်းเนาะအဲဇာတိလိုကတင်မှာခရစ်တော်ရသလားသူ့အသက်တာဟာခရစ်တော်မရဘူးဆိုတော့ဘာမရတာလဲသာဗရအသက်မရအောင်ဒါကြောင့်ဘယ်သူအုပ်ဆိုးတယ်လဲသူ့ရဲ့အသက်တာမှာစိတ်နှလုံးပလင်ပေါ်မှာဘယ်သူထိုင်နေတယ်လဲငါငါသဘောအကုန်လုံးငါသဘောပဲဟုတ်လားဟုတ်လားဒီလိုနဲ့ကျွန်တော်တို့ခရစ်တော်မရမချင်းတာကျွန်တော်တို့ဒီလိုနဲ့ပဲအသက်ရှင်တယ်ဒီလိုအဲမှာဆိုရင်ဒီလိုရဲ့တက်တာဟာဘယ်သူကဥဆောင်နေသလဲငါကဥဆောင်တယ်အဲ့ဒါကိုဘယ်သူကအားပေးသလဲစာတနာထိချုပ်ထားတယ်နော်ဆိုတော့ဒီဥစ္စာဇာတိပဂရိဒီလိုလို့ခေါ်တယ်နော်ဒီလိုဟာဆိုရင်ကောင်းကင်နိုင်ငံတွေ့ရောက်မလားမရောက်ဘူးနော်ဒီလိုဟာဒါခရိယာနေထဲမှာဒါမျိုးရှိသလားရှိသလားအများဆိုရတာခရိနာအပြင်းအပြင်းတော့ခရိယာအထဲမှာတော့ဗါလေ
ဖယဲသီးဒီဘာအယောင်ရှိသလဲဖယဲသီးဒီအစင်အထင်းမှာဘာဖြစ်နေသလဲဟောနေအောင်အဲ့ဒါပဲမတူဘူးနော်အထင်းမှာတော့အနီအပြင်မှာတော့ဆင်းတယ်ဟောလာမှာဒါကြောင့်ဒီလိုဖယဲသီးကြီးလိုက်အပြင်ကဖယဲသီးမခွေးဘူးတဲ့လို့ဆိုမစားဘူးတဲ့လို့ဆိုရင်တော့ဟာဒီအထင်းမှာလည်းဘယ်လိုဖြစ်မလဲဖြူမလားနီမယ်လို့လုံးဝစဉ်းစားမယ်မထင်ဘူးနော်ဒါပေမဲ့ तू ကနီးနေတာဖယဲသေးရတယ်တခွားသေးတော့ကြတော့ခွဲလိုက်မလို့နေတယ်လေဖြူတယ်ဟုတ်တော့မတူဒါကျွန်တော်တို့တေဥ္စာကဇာတိပဂတိလူတွေဟာခရိယန်အများစုခရိယန်တဲမှာတော့မဘလောက်ရခိုင်နှုန်းတော့ရှိမယ်လေခရိယန်ဘလောက်ခရိယန်ရှိစေရခိုင်နှုန်းလောက်ကအဲ့ဒါအဲ့ဒီဒီထဲမှာပဲဖြစ်လိမ့်မယ်နော်ခန့်မှန်းကြည့်ပေါ့ဒီဥစ္စာကခရစ်တော်လက်ခံမှာဒီမှာဆိုခရစ်တော်လက်ခံမှာပဲဒီဘက်မှာရောက်သွားတာနော်ဒါဘုန်းတော်ကြီးပေါ့တို့ရချင်းဝေးပွားမှာပဲဟိုဘက်ရောက်တယ်ဒီဖက်မှာဒီဥစ္စာမှာစင်သေးနှုတ်စေရရောရှိကြရလားအမကြီးပဲတင်းလို့ဆရာအဲ့ဒါကြောင့်တို့ကေရင်ချစ်တဲ့ကြောင်းမပြောဘူးလေအဲ့ဒီမှာပဲခင်ဗျားတို့ပြောနေတော့သွားပြီဟုတ်တော့မှာကျွန်တော်တခုပြောမယ်ကြောင်းလေဟိုးတယ်လို့ဖြစ်ရယ်ကြောင်းတခုကြောင်းသုံးကြောင်းရှိတယ်တခုကမကောင်းတာကြီးပဲတင်ပေးတဲ့ဆရာတွေကမကောင်းတာကြီးပဲတင်ပေးတဲ့ကြောင်းသားတွေပေါ့တခုကတော့ရောပြီးတော့တင်တယ်ကောင်းတာရောမကောင်းတာရောရွေးတက်အောင်ဆိုတော့မှရွေးချင်တာရွေးလို့ရအောင်ကိုကောင်းတာရောမကောင်းတာတင်ပေးတယ်တချောင်းကတော့အကောင်ကြီးပဲတင်ပေးတယ်ဘယ်အကြောင်းမှသာသမီထားမှာလဲကောင်းတာကြီးပဲတင်ပေးတဲ့နေရာမှာလားကောင်းမကောင်းရွေးတက်အောင်ဆိုတော့တင်ပေးတဲ့နေရာမှာလားမကောင်းတဲ့ဥစ္စာတင်ပေးတဲ့နေရာမှာတို့အနေမှာလားခင်ဗျားတို့ထားမယ်လေကိုယ့်ရဲ့သာသမီတွေကိုကောင်းမကောင်းတင်ပေးတဲ့နေရာကောင်းတာကောင်းတာဟာဒါဆိုရင်တော့မကောင်းတာပဲတည်တော့ကောင်းပါမလားဘယ်မှာထားမှာလဲကောင်းမကောင်းပါအလေးပါဟုတ်တော့မလားအော်ဆုံးပါဟုတ်လားမကြောက်နဲ့ကောင်းလာလို့ပြီမကောင်းလာလို့ပြီအော်ဟုတ်ပြီကဲဒါဆိုရင်လက်ထောင်ရမယ်ပတ်စပ်နဲ့ဆိုရင်တော့ကိုင်းနေတယ်ဟောလေအေးနာပပြပေးမနော်အကောင်းမကောင်းတာပဲတင်ပေးတဲ့အကြောင်းကတကြောင်နော်ပထမဆုံးဒုတိယကတော့ကောင်းမကောင်းတင်ပေးတယ်ရွေးတက်အောင်နားလေအောင်နော်တတိယကတော့အကောင်းရည်ပဲတင်ပေးတယ်နံပါတ်3နံပါတ်3မှာအာနံပါတ်2နေ့တည်းစမယ်လားကောင်းမကောင်းရွေးတက်အောင်ကောင်းမကောင်းမှာပဲနံပါတ်3မှာမကောင်းတိုင်းပဲတင်ပေးတဲ့နေရာမှာကိုကြောင့်သို့သားသမီးထားမယ်လက်ထောင်ပါမနေ့ရောရှိတယ်ရှိရောကောင်းမကောင်းကဲအလူကအကောင်းကြီးတဲ့တင်ပေးတာတောင်ဘာလို့တတ်သေးလဲအော်ဆိုးလည်းတင်တတ်သေးတယ်နော်ဆိုတော့ကောင်းမကောင်းရောနေရင်ဘယ်ပါရွေးမယ်လဲသားသမီးတွေကအဆိုးပဲရွေးမှာဟုတ်တော့မလားအကောင်းကြီးတွေပဲတင်တာတောင်မှဘာတိဘာဘာတိပြီးလဲအလိုလျောက်အဆိုးတွေသိသေးတယ်ဟုတ်တော့မလားဆိုတော့ရောအဲ့ဒါကျွန်တော်ရဲ့ philosophy လို့ခေါ်တယ်အတွေးခေါ်ပေါ့နော်ကောင်းတာလဲတင်ပေးမယ်မကောင်းတာလဲတင်ပေးတို့သားသမီးတို့ကလည်းတို့ရွေးပါစေတယ်ဘယ်ရမလဲဟုတ်တော့မလားကောင်းမကောင်းနော်ကျွန်တော်တို့အဲ့ဒါပဲကျွန်တော်တို့ရဲ့ခံယူချက်ကအဲ့လိုဖြစ်တယ်တော့ကျွန်တော်တို့ဒါဆိုရင်ဖယားเจ้าလဲအာကောင်းကင်နိုင်ငံလုံးဝမတင်ပြီးတဲ့ဖယားเจ้าရှိတယ်ဟာဒါဆိုရင်တို့ကဘာရီတင်တာလဲဆိုဟာကောင်းကြီးခံစားတဲ့နေ့တွေနော်စေလုံးမဲ့ကိုမျိုးကိုချင့်ရမယ်မျိုးစုံလေလောကမှာတိုးတက်ရမယ်အဲ့ဒါတွေတင်ပြီးတာဟုတ်တော့မလားအဲ့ဒါရဲ့ကောင်းကင်နိုင်ငံရောက်ကြောင်းတင်ပေးတဲ့ဖယားကြောင်းရှိတယ်။ဘေးဟာယူမိမယ်လားခင်ဗျားတို့ကကောင်းကင်နိုင်ငံရောက်ကြောင်းတင်ပေးတဲ့နေရာလားလောကမှာဖယားကောင်းကြီးခံစားတဲ့နေ့တင်ပေးမလားကျွန်တော်ဒါဘယ်လိုမှဟိုကျွန်တော်လည်းခိုင်းလို့မရအောင်ကျွန်တော်တာဝန်ကအကောင်းကြီးတွေပဲတင်ပေးမယ်။ကောင်းကင်နိုင်ငံရောက်ကြောင်းတင်ပေးမယ်နော်ဒါမှနာရပါတယ်ဟာလောကကြီးထဲမှာလည်းအရေးကြီးတယ်လုံနေတော့ဆက်လုပ်ပါတော့ကျွန်တော်တော့
ကောင်းကျွန်တော်တို့ကောင်းကင်နိုင်ငံရောက်ကြောင်းတင်ပေးတဲ့နေရာမှာထားတာထောင်မှာဘေးတချို့လူတွေကလွတ်ပြေတော့ဘေးသွားအောင်မှာလဲငရေသွားအောင်မှာဘာကြောင့်လဲမတင်ပေးလို့လားငါ့ဘုကယုမဆိုင်လို့ကယုမဆိုင်လို့အစကလေးကကောင်းကင်နိုင်ငံရောက်ကြောင်းမသိအာလူဝချိုက်တင်ပေးတယ်ဆိုရင်တော့သွားပါရင်အာခုနကလည်းကမာကြီးလည်းပြည့်စည်နေတယ်ခုသိလားကဘာကြီးလည်းပြည့်စည်နေတယ်။ဘာကြောင့်လဲ?အမြင်နဲ့မတူဘူး။ဟော။ကဲကောင်းပြီ။အဲ့ဒီကြောင့်တော့မပြောတော့နိုင်ငံကြီးဆိုတော့။ဆိုတော့ဒီမှာဇာတိပဂတိလူဟာဆိုရင်ခရစ်တော်ရသလား?မရဘူး။ကိုးကွယ်တယ်လို့ပြောသလား?ပြောတယ်လို့ရှိတယ်။ဘုရားဘာသာတွေတော့မကိုးကွယ်ဘူး။ခင်ဗျမဆိုင်ဘူး။ဟိန္ဒူတွေမကိုးစုကွယ်ဘူး။ဒါပေမဲ့ဒီဥစ္စာခရစ်ယာန်တွေကတော့ကိုးကွယ်သလား?ကိုးကွယ်တယ်လို့တော့ပြောသလား?ပြောတယ်။ဒါပေမဲ့တကယ်တော့ခရစ်တော်ကိုရသလား?မရဘူး။တခင်တော့ဟုတ်သလား?เกเตโนเกเตนละมะเกเตนดาเซเมกเตนเบดอมเลซอก้องดาลุเองတော့ก้องยายောက်มาบ่เด้เอ้ดโลเว่ผีแมอ๋อดาเว่เอ้าอะมาซุยจนเราป้อป้อเป็ดๆซินซาจ่าเนาะป้อป้อเป็ดๆซินซาจ่าเลยอ่าอะเตดาเบนะเบนะช้องเว่ชื่อเลยจนเราอ่ะช้องเว่ชื่อดิเบนะคาอะเตชินมาเลยตะคาดีโลกอะเตกะตะคาเว่ชินมาဒီအမဆွေအလောကအတ္တဆိုတာကဘာလဲဆိုတဲ့ဒိဗေကကောင်းကင်နိုင်ငံယွေးချေဖို့ရန်အခွင့်ပေးတာဒါပဲချားတာဟုတ်မဟုတ်လောကခံစားဖို့မဟုတ်တဘောပေါ့လားဒီလောကမှာကျွန်တော်ကတက်ရှင်တာဟာအိမ်ဆောက်ဖို့မဟုတ်အိမ်ဝယ်ဖို့ကားပိုင်ဖို့မဟုတ်အဓိကအဓိကဘာလဲကောင်းကင်နိုင်ငံကိုဘာလို့ခိုင်းတာလဲယွေးချေခိုင်းတယ်အဲ့ဒီချိန်တွင်မှဖြုံးနေတာဟုတ်ပြဿနာကအဲ့ဒီချိန်မှာကျွန်တော်တို့ကမဟုတ်တာတွေကိုရှောင်ပြီးတော့လုံနေတာအရေးမကြီးတဲ့ဥစ္စာတာမီယာကိုအဒီကာအဒီကာကိုတာမီယာပြောင်းပြန်လုတ်လိုက်တာအဲ့တော့ကျွန်တော်တို့ဒီလောကကိုခန္ဓာအသက်ဆိုတာကအတိတ်ပဲပြန်လာတချို့ဆိုရင်ပျော်ပျော်နေတည်ခဲတတက်တခါနေရတာပဲကြိုက်တာလုပ်မယ်ဆေးလင်းလည်းသောက်မယ်ဟဲ့လို့အရင်လည်းသောက်မယ်ဒါမနေနဲ့နော်ရေးစားတဲ့စီတွေလည်းကြိုက်တော့စားမယ်တခါတနည်းမစားတဲ့လူလည်းသေးတာပဲငါတို့လည်းသေးမယ်ပါလေအဲ့လိုပဲကျွန်တော်တို့ကဒီကိုခန္ဓာကိုအတိကလိုက်လျောတဲ့အဖွဲ့ရှိတယ်နော်တချို့ကအဲ့တိုင်းပဲကျွန်တော်တို့နားမလည်တာကဒီအတ္တတာတွေထာဝရအတွက်လားကိုခန္ဓာတက်တွေပါအတွက်လဲသင်္ခါရပဲအဲ့ဒီဒေါ်လင်းမှာအင်းအင်းပိုင်ဖို့ဟုတ်ကလားဒီကဟောကားပိုင်ဖို့လားချမ်းသာဖို့လားမဟုတ်ဘူးဒါပါလေကောင်းကင်နိုင်ငံကိုသွားမလားငရေဆင်းသွားမလားအဲ့ဒါကိုယွေးချေပိုင်ခွင့်အခွင့်အခါကိုကျွန်တော်တို့ပေးခြင်းဖြစ်တယ်အဲ့လိုတပိုးပေါက်တယ်ဆိုရင်ဖိုင်ရပေးတဲ့ဥစ္စာကိုဘာလုပ်လိုက်ရမှာလဲယွေးမယ်ซอซอยุ้ยတဲ့လူတွေကซอซอမြက်တယ်နောက်ကြမှာยุ้ยတဲ့လူကနောက်ကြမှာပဲအမြက်ကနေတယ်ကျွန်တော်ဆိုရင်ซอซอยุ้ยချေလိုက်တယ်အသက်20နှစ်မှာတပိုးပေါက်သွားတဲ့အတွက်ကြောင့်နောက်ပိုင်းပဲကျွန်တော်အသက်တာတခိုးလုံးဖျားတော့ပဲအသုံးပြတော့တာကျွန်တော်မြက်သွားတာပေါ့နော်ခင်ဗျားတို့ကနောက်ကြမှာတေတော့နောက်ကြတဲ့လူကရှုံးတယ်နော်ကဲတင်ချင်းမှာတော့အတူတူပဲအောင်ရရောက်မှာတော့လက်ခံတဲ့နေရာစားတော့မှာဒါပြင်မဲ့လှုပ်ဆောင်မှုပေါ်ပိုင်းမှာတူသလားတူဘူးမတူတော့ဘူးမတူတော့များများလှုပ်ဆောင်တဲ့လူတွေကကောင်းလူများစွာကိုငင်နိုင်တယ်ကောင်းကင်မှာလည်းဆုရနိုင်တယ်နော်ဒါကြောင့်ကျွန်တော်တို့အာဘဝကိုဘယ်လိုသဘောပေါက်ကြသလဲလူများစွာတော့ဘဝဆိုတာကနော်မှကြောက်တင်ရမယ်တဲ့ကြောက်တိုင်းစိုက်ထိုးရမယ်တဲ့။နောင်သာနောက်သားတွေကချင်းမွန်ရအောင်။ဆရာတီပြီးမှဘာလို့မလဲ။ဟောတော့မလား။အသက်ရှင်တဲ့လူတွေကကျွန်တော်ချင်းမွန်နေရောငရဲထဲမှာရောက်နေရင်အကျိုးရှိသလား။မရှိဘူး။မိုက်ကယ်ဂျက်ဆန်ဆိုရင်သိကြလားမိုက်ကယ်ဂျက်ဆန်သိတဲ့လူဘယ်လောက်တရှိလဲ။တက်ထောင်ပါမနေရောက်ရှိလဲ။ဟာတော်တော်လေးခင်မြင်တဲ့လူတွေပဲ။ကျွန်တော်ပြမယ်နော်မိုက်ကယ်ဂျက်ဆန် earnings 825 million in 2016 သူတည်သွားတာဘယ်တုန်းကလဲ2000နဲ့
ကိုခုနှစ်မှာ2016ခုနှစ်မှာသူအဲသူဝင်ငွေကဘာလို့ရှိသလဲဒေါ်လာတန်ပေါင်း825နေသလားတစ်နှစ်ထဲရတာဘယ်လိုလုပ်ရတာလဲသူကတည်ပြီးသားသူ့ရဲ့ခွေတွေရောင်းတယ်လေအဲ့ဒါလောက်ထိဝယ်ကြတယ်နော်သူချမ်းသာပါလားဒါပေမဲ့သူကတော့မရောက်တော့လေငရေထဲမှာအဲခင်ဗျငရေထဲမှာတတိကြီးဖြစ်ရှင်သလားအဲ့ဒါကျွန်တော်တွေ့လာမို့ဘုနော်ဒီမှာတွေ့လာဖို့မှာမိုက်ကယ်ဂျက်ဆန်ဟာပေါ့ဆိုတာနော်အဲ့ဒါသူလူတွေကနားကိုမလည်နိုင်ငရဲရောက်တော့သူတို့သူ့ကိုငရဲမှာတွေးတဲ့လူအများကြီးပဲเนาะငရဲသွားတဲ့လူတိုင်းကသူ့ကိုတွေးကြတယ်ဒါမဲ့ကြော်လို့ထင်တာဆိုတော့ကျွန်တော်တို့တည်ပြီးမှငရဲမှာတတိဖြစ်ခြင်းသလားကောင်းကင်မှာစင်ရဲသားဖြစ်ခြင်းသလားစင်ရဲသားတွေပဲရောက်သွားလဲကောင်းကင်ရောက်သွားတယ်တဲ့เนาะလောကခန်းကြီးဆက်ချောက်ထဲမှာတတိကြီးပဲရောက်သွားလဲငရဲထဲမှာခင်ဗျားတို့ကတတိကြီးဖြစ်ခြင်းသလားစင်ရဲသားဖြစ်ခြင်းသလားအေးအဲ့ဒါပဲเนาะစဉ်းစားเนาะဒါကြောင့်ခင်ဗျားတို့ဖျားတရားနာကောင်းကင်တိုင်းကရောက်ချောင်းတရားနာမအာနာမထောင်နိုင်လောက်အလုတ်ရှုပ်တဲ့လူတွေကိုကိုကိုပင်ပန်းစီတဲ့လူတွေတနာစရာကောင်းလိုက်တာကျွန်တော်ကြံပေးနေတယ်နော်ဝိငင်ပိုင်းနာထောင်နိုင်ဖို့ရစင်ကာအဇာတိပိုင်းမှာပြင်းဖို့တော့မဟုတ်ဘူးဒါပေမဲ့အလုတ်အလုတ်ပင်ပန်းဘယ်လိုမှမချနိုင်တော့နာမထောင်နိုင်ဒီမှာ line တောင်းမှအိမ်ငိုက်နေမှာအားအားရော့ပြီးတော့အဲ့ဒါအတိတ်ပဲမရှိဘူးအသက်ရှင်နိုင်ုံပဲစားအလုပ်လုပ်ပါဟုတ်တော့မလားလမ်းလမ်းဆန်းလမ်းလမ်းဆန်းဆန်းရှိအောင်ကိုကိုကိုခန္ဓာကိုကိုခန္ဓာအားရှိမှလည်းပဲဝိညာဉ်နဲ့စာများများစားနိုင်မယ်လေအားရှိတိုင်းတော့မဟုတ်ဘူးပေါ့ဒါပေမဲ့ဝိညာဉ်လည်းအသက်ရှင်မှနောက်ကိုခန္ဓာလည်းအားရှိမှတချို့လူတွေကကိုခန္ဓာတော့ငြိုနွားနေတယ်ဘာကြောင့်လဲနေမကောင်းတာရဲ့ပင်ပန်းလို့အိမ်ငိုက်နေတယ်ဘယ်လိုမှတမတရားကောင်းကောင်းမကြားနိုင်တော့ဟုတ်တော့မလားဒါကြောင့်ကိုကိုကိုမပင်ပန်းအောင်ကလှုပ်လို့ရသလားရတယ်တခြား state မှာမလွယ်ဘူးတော့ D state တော့လွယ်တယ်အလုတ်ပေါ်တယ်လေကြိုက်တာရွေးလို့ရတယ်လေမဟုတ်တဲ့အလုတ်တွေမလုပ်နဲ့ဟောအဲမဟုတ်တဲ့အလုတ်တွေမလုပ်နဲ့အရန်ပင်ပန်းတဲ့အလုတ်တွေမလုပ်နဲ့ကျွန်တော်ကြံပေးတယ်နော်ဒါကမဲ့တော့ငရဲထဲကနေကျွန်တော်တော့ဩများတော့ဖြစ်တော့မိုက်ကယ်ဂျက်ဆန်တို့ရမလားတို့လည်းတို့ရတာဟောအကျိုးရှိသလားမရှိတော့တို့တည်တော့ဟုတ်တော့မလားတည်တော့ဘာမှအကျိုးမရှိတော့သူ့ရဲ့ခွေတွေကရမ်းကြီးပန်းစားတော့မယ်မနှစ်တော့ဆင်အဲ့ဒါ2016ခုနှစ်မှာ2000အာဟုတ်စာမှာဆွေးရဘာလို့ရတယ်2016ဒီဥစ္စာကနော်ဆိုတော့မမရှာတော့ပါဒါအရေးမကြီးဘူးခင်ဗျာဟဲ့ဒီမှာမိသားဟောတော့လားဆရာကျွန်တော်တို့အခုအာဒီတီယိုစာမှာဆိုရင်ဟိုတင်းတို့ဆရာကြီးတွေရောပါသလားပါတယ်ငရဲရောက်ရင်အောမှာတော့ခင်ဗျားတို့ဟာဘယ်လိုလဲကျွန်တော်တင်းတို့ဆရာကြီးလည်းပါတယ်အော်ပါတာဗောသူကယ်တင်ချင်းမှမရောက်တာနော်အတင်းတော်လူကြီးတွေလည်းတွေ့မလားเออลุงเหงาก้องซองนี่หรอฮะครับเนี่ยลุงเหงาก้องซอไปแล้วลงยောက်ดาแล้วโหมาตรงอ่ะพะยางารู้พะยาจ้องแท้มาตะคันออนี่แหละมุล่ะเยชูตะจ้องตาเตชินดีเยชูจ้องอะไรชินะไม่รู้แล้วไม่รู้แล้วไม่รู้แล้วงารู้ตีนุเสียจีแล้วชื่อเออแล้วตัวเราเปียวจ่ามาตีนดอลูกจีนี่แหละยောက်ดิอกยောက်กันมาจ้องแหละခရစ်တော်မရဘဲနဲ့ယေရှုကြောင့်သာအော်နေတာဟုတ်တော့မလားအဲ့ဒါကြောင့်ကျွန်တော်တို့အဲ့ဒါပဲအခုကရည်တယ်နော်အဲ့ဒီချိန်ကျရည်နိုင်မှာမဟုတ်ဘူးမရေထရောက်သွားရင်ဒါကြောင့်ခရစ်တော်ရရှိဖို့လိုတယ်ခရစ်တော်ရရှိဖို့လိုတယ်ဒါပေမဲ့ခုလူများစွာကြိုက်သလားမကြိုက်ဘူးဘာကြောင့်မကြိုက်တာလဲတစ်ဖက်ဆိုးကြလွန်းတယ်ဆရာမောဆေပြောတာကသူတို့ဤပဲ GBC ရလူတွေပဲကောင်းကင်နိုင်ငံရောက်မယ်လို့ပြောတယ်တဲ့အမြင်နဲ့ဆွဆွေးတယ်နော်ကျွန်တော်ပြောသလားမပြောပါဘူးဘယ်တော့မှ GBC ရရပဲ GBC เจ้าဘုရားဒီဘုရားเจ้าတဲ့ရဲ့တန်ငယ်ရဲ့သွားမယ်လို့ရှိတယ်နော်လို့ကျွန်တော်ပြောတော့ပြောသေးတယ်အဲ့ဒါတော့မကြားချင်ကြအောင်ကျွန်တော်အဲ့ဒါဘယ်သူအဲ့ဒီပြောတဲ့လူတွေကဘယ်သူကအသုံးပြုနေတာလဲစာတနာအသုံးပြုနေတာဟုတ်တော့မလား
လူတွေကလေဒီတရင်မကောင်းခုနကပဲဆရာသားထိုးနဲ့ကျွန်တော်စကားပြောတော့တူသွားမဲ့နေရာမှာတဲ့ GBC မကြိုက်ဘူးတဲ့ဘာကြောင့်လဲဆိုတော့ဒါကတဲ့ GBC ရဲ့လူတွေကတန့်ရှင်းသောဝိညာဉ်နဲ့လည်းမခံဘူးတဲ့သူကတော့ပြက်ပြောပလိုက်တယ်မတန့်ရှင်းတဲ့ဝိညာဉ်တွေမှမရမတန့် GBC ကမတန့်ရှင်းသောဝိညာဉ်တွေကိုပဲမလည်းမခံတာပါတန့်ရှင်းတဲ့ဝိညာဉ်တော့လက်ခံတယ်လက်ခံလို့တစ်ဖက်တောင်းကတစ်ဖက်ခံတောင်းမှရောက်တယ်လို့ပြောတယ်အဲ့ဒါလိုပဲနာမည်ဖြစ်နေကြတယ်နော်သာဒနာပဲသာဒနာဒီတင်းတော်ကြောက်သလားကြောက်တယ်အဲ့ဒါကြောင့်ဘာပဲလို့ပဲနာမည်ဖြစ်နေကြတယ်ဒီအတင်းတော်မှာဆိုရင်တန်ရှင်းတော်ဝင်တော်လည်းမခံဘူးဝတ်သားမဆားနဲ့လို့ပြောတယ်ခလေးမယူနဲ့လို့ပြောတယ်နော်အိမ်မဝင်နဲ့ချက်မဆိုင်နဲ့လို့ပြောတယ်အဲ့လိုအကုန်လုံးကငါသိပါတယ်သာဒနာအကုန်လုံးကျွန်တော်အိမ်မဝင်နဲ့လို့ပြောသလားမပြောဘူးဒါပေမဲ့အဲ့ဒါမှဘီယာမများနဲ့လို့ပဲပြောတာချက်မဆိုင်နဲ့လို့တားပါလားမတားပါဘူးဖရာရည်တော့ခိုင်ကိုကကိုမလောင်းနဲ့လို့ဟောတော့မလားဖရာကတတ်လားတတ်တယ်ဖရာကင်တာအဲဆိုလိုတာအချိန်ကများရဲ့မတုံးနဲ့ဝိငင်းရမှာမအားနိုင်လောက်အောင်ကိုစိတ်မဆွဲလာနဲ့လို့ထားလိုက်တော့နဲ့တော့ဖရာကင်တာကောင်းစီမယ်လို့အဓိကမဟုတ်ဘူးနော်အဲ့ဒါတွေပြောနေတာဟောတော့မလားအဲ့ဒါကြောင့်သာသနာလေတကယ်ကိုလေတယ်နော်အပြည့်နဆူနှစ်ဖျားနဲ့ကြားတဲ့ဥစ္စာကိုဘာလို့တော့တာလဲမကြိုက်တာနဲ့ခြေတော့တာတခါနဲ့အဲ့ဒါကြောင့်ကျွန်တော်အကောင်းဆုံးကြံပေးတာလဲနားမလည်နိုင်ကဲကောင်းပြီကျွန်တော်တို့ဇာတိပဂတိလူဓမ္မကပ္ပလူဦးရဲ့ဘယ်လောက်ရှိမလဲဆိုတော့ငါကပ္ပလူရဲ့95ရာခိုင်နှုန်းလောက်ရှိလိမ့်မယ်ထင်တယ်ခရိယာဦးရဲ့စစ်စရာခိုင်နှုန်းလောက်ရှိလိမ့်မယ်ထင်းနေဘယ်သူမှတိကြတော့မသိဖျားပဲသိတယ်ကမ္ဘာလူကြီးလို့ပြောတဲ့အခါမှာဘာကြောင့်လဲဆိုတော့ကခရစ်တော်လက်မခံတဲ့လောကမှာများစုလေဟုတ်တော့မလားနဂရမဒီလူတွေကခရိယန်တွေလည်းအများကြီးရှိတယ်ခရိယန်အများဆုံးဒီမှာဝန်းနေစရာဒီခရိယန်တွေကခရစ်တော်ကိုလက်ခံနိုင်ခွင့်ရသလားအခွင့်ရေးရှိသလားရှိတယ်ဘာကြောင့်မရကြတာလဲအဲ့ဒါကိုအတိကမထားဘူးပြမပြောဘူးနော်စာရနာလေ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 ဖယားချစ်တယ်ဆိုကိုမျိုးနဲ့ချစ်ရမယ်လေအဲ့လိုနဲ့ပဲဆွဲတော့တာလေကိုမျိုးတော်မှာပဲချစ်နိုင်တဲ့လူကဖယားချစ်တယ်လို့ဆိုတာအလကားပဲတဲ့အဲ့လိုပဲပြောတာအဲ့ဒါကြောင့်တို့တို့ယူတာကအလွဲလွဲချော်ချော်ကျန်းစာကိုယူရင်လည်းအလွဲလွဲချော်ချော်ယူကြတယ်နောက်တော့မှဒီလူကတော့ကောင်းသလားသာဒီလိုကိုဘယ်လိုခေါ်တယ်လဲဝိငေပဂတိလူလို့ဝိငေပဂတိခရိယာလို့ပြောတယ်ကျန်းစာတော့လူလို့ပြောတယ်ဒီဥစ္စာကဘာလဲဆိုတော့ကဲချင်းတို့ရလာဒီလိုကရောက်တယ်ဘာကြောင့်ရောက်တယ်လို့ခမဲတို့ပြောနိုင်တယ်လဲဖယားတဲ့ကင်းတို့ဘာဖြစ်လဲမာကြောင့်ဒီလူဒီဥစ္စာပါလေစေတော်စေတော်နဲ့မှာမရှိတာလေခက်တော်ရှိအုတ်ဆိုးလို့ရောက်တာလားအုတ်ဆိုးတာနဲ့ရှိတာနဲ့ကွာတယ်နော်မိမယောက်ျားရတာနဲ့ယောက်ျားအုတ်ဆိုးတာတူးသလားယောက်ျားရတာနဲ့ယောက်ျားကအုတ်ဆိုးတာတူးသလားမတူးဘူးလေတချို့မိမတွေကယောက်ျားရတယ်ဒါပေမဲ့ကိုကပဲအုတ်ဆိုးနေတယ်ယောက်ျားကိုကြိုက်တယ်လို့ပဲထိုင်ထလုခိုင်းနေရတယ်ဟောတော့မလားတချို့မိန်းမတွေကယောက်ျားရပြီးတော့ယောက်ျားကနေပဲအုပ်ဆိုးတယ်ဟုတ်တော့မလားဝိုးဆောင်တယ်အဲ့ဒါလို့ကွာတယ်လေယောက်ျားရတာချင်းအတူတူဩမတူဘူးတချို့ကယောက်ျားရပြီမဲ့လို့လဲယောက်ျားကတော့မကြတော့မိန်းမကနေပဲဦးဆောင်ဖို့လိုနေတာမဦးဆောင်ချင်းလဲယောက်ျားမမအေးအေးအိတ်နေတာဟုတ်ဘယ်လိုလုပ်လာလာလာထထထမောင်းရင်ဆိုတော့သူကပဲဦးဆောင်ဖို့လိုတာဟုတ်တော့မလားအဲ့ဒါမတူဘူးတချို့ကျတော့ယောက်ျားရယုံမကောက်ကဲယောက်ျားကနေပဲကဲထသွားမယ်ခရီးသွားတော့မယ်လေဘာလို့အိမ်နေတာလဲမိမရဲ့အဲ့လိုမတူဘူးခင်ဗျားတို့ဘေးဥစုတ်ထဲမှာပါတယ်မိမတွေပဲမိမယ်ခင်ဗျားတို့ယောက်ျားရရလားရချတယ်ယောက်ျားကပဲအုပ်ဆိုးတာလားကိုယ်ကပဲအုပ်ဆိုးတာလားမပြောချင်တော့မပြောရတော့ဘူးယောက်ျားရှိနေတော့မပြောရအေးယောက်ျားကဦးဆောင်အိုးယောက်ျားတွေကလည်းအုတ်ဆိုးတယ်လို့ပြောတဲ့အခါမှာကျွန်တော်တို့ကအာနာရှင်လိုပဲလို့တွေ့တာမဟုတ်ဘူးအဲ့ဒါပြောတာမဟုတ်ဘူးဦးဆောင်တယ်ဦးဆောင်ရမယ်ကဲလားဆုတောင်းရအောင်ယောက်ျားကပဲစာမယ်နော်
အဲ့ဒါအုတ်ချုပ်တာလားမဟုတ်ဘူးအုတ်အဲ့ဒါကြောင့်ကျွန်တော်အုတ်ချုပ်တယ်ဆိုတာတိတ်မတုံးချင်ဘူးဥဆောင်တယ်ဆိုတာတုံးချင်တယ်ဥဆောင်ရမှာလားအုတ်ချုပ်ရမှာလားမိမကောယောက်ျားတွေဥဆောင်ရမယ်ဥဆောင်တာကတော့ဥဆောင်တယ်ဆိုတာရှိဆုံးကနေတွားရမယ်လေအခုတော့ဘာလုပ်ချင်တာလဲအုတ်ချုပ်ချင်တာမိမကောအဲ့ဒါမလုပ်အောင်ကြည့်ကောင်းပြီအဲ့ဒါတွေပါအကုန်လုံးရှင်းပလိုက်ပါလမ်းမှာတွေ့တယ်မြတ်အကုန်လုံးဘာလုပ်လဲရမလဲရှင်းပြန်နောက်ပြန်ကြောဖို့မလိုဘူးလေကြုံတော့ဆရာဒီမှာစင်ခရစ်တော်ကိုခရစ်တော်ရသလားရတယ်ဘာကြောင့်ရတယ်လို့ခမဲတို့ပြောနိုင်တယ်လဲငါငါကိုဘာဖြစ်တာလဲအောက်မှာကြားလို့ဟုတ်လားမဟုတ်ဘူးအဲ့ဒါမကွေးချဘူးနော်မကွေးချဘူးဘာကြောင့်ခရစ်တော်ရတယ်လို့ပြောနိုင်တယ်လဲခရစ်တော်ကစိတ်နှလုံးထဲမှာရှိလို့เนาะဒါပေမဲ့ဘယ်တော့ချုပ်ဘယ်တော့ဆိုးရတယ်ခရစ်တော်ဆိုးတယ်ရယုံမကားသေးဘူးခရစ်တော်ကိုသခင်အနေနဲ့ထားတယ်ဒီလိုကဒါကြောင့်အသက်တာကိုဘယ်တော့အလိုတိုင်းပဲသွားရတာလဲတချို့တချို့မိန်းမတွေကယောက်ျားရပြီးတဲ့နောက်ပိုင်းမိန်းမကနေပဲကြိုက်တယ်လို့ပဲမောင်းနေတယ်ယောက်ျားမတော်လို့လည်းမဟုတ်ဘူးကိုကအယံကိုစွာတယ်လေအဲ့ဒါလည်းရှိတယ်နော်မိန်းမတွေအဲ့လိုမလုပ်အောင်ယောက်ျားကဥဆောင်ရမယ်ဥဆောင်နိုင်အောင်လည်းပန်ပူရမယ်တဘောပေါ့လားဟာငါပူတိပါတယ်ငါကျွမ်းကျင်တယ်ဆိုမှယောက်ျားကိုတခေါက်နဲ့လေပြီးတော့ဟိပ်ပြီးတော့ဟဲ့နားထောင်လေအဲ့လိုမလုပ်အောင်ယောက်ျားကိုအဲ့လိုလေပြီးဟိပ်ပြီးတော့တခေါက်နဲ့ငါအဲ့ဒါကြောင့်တချို့ယောက်ျားတွေဆိုရင်အာမလေးမိမကိုမနိုင်တော့တခါနဲ့မိမသဘောဒါသမီးတွေကခေးသွားမလားဆိုအမေမိအဲ့လိုပဲလုပ်ကြတာအဲ့ဒါမဟုတ်ဘူးအဲ့ဒီလိုင်းလေမိမကိုပဲရှိတော့တင်ပြီးတော့ငါကိုကတော့တခါနဲ့တော့ဟိုမိဖို့ချောင်းမှာလုပ်နေတာအဲ့ဒါဘော်လီဝုဒ်ပေးရမယ်သူယောက်ဘယ်သူကဧခံရမှာလဲယောက်ျားဧခံရမယ်ဘယ်သူကကျွေးမရပါလဲမင်းကကကျွေးမွေးရမှာအခုတော့ပြောင်းပြန်ဖြစ်နေတယ်ခင်ဗျားတို့လက်ဒီလိုဖြစ်နေဘယ်လိုလုပ်လဲအလုံးလုံးလို့ရသေးလားမရတော့ဘူးဒီလက်ကဒီလိုဖြစ်မှာပဲလေလက်ခုကလက်ကဒီလိုဖြစ်နေတာညာလက်ကဘယ်လက်မှာတည်တယ်တခါတော့က operation လက်နှစ်ခုပြတ်သွားတာနဲ့ operation လုပ်တဲ့အခါမှာတက်ပြတ်တက်ပြေးတယ်လေပြောင်းပြန်တက်ပြေးတော့လက်ကတည်းကမင်းမကမင်းမမင်းရမမနေဘူးယောက်ျားယောက်ျားနေရမနေဘူးမနေဘူးဆိုတော့တခါနဲ့အကုန်လုံးကကြည့်လို့မရအောင်နော်ဒါကြောင့်ခင်ဗျားတို့အိမ်ကျွန်တော်ခင်ဗျားတို့မင်းမအုပ်ဆိုးသလားယောက်ျားအုပ်ဆိုးသလားကျွန်တော်တိတယ်ခင်ဗျားတို့အိမ်မှာခင်ဗျားတို့အိမ်လာတဲ့အခါမှာမင်းမကပဲအေးအေးပြပြတလေအခါပြတော့ယောက်ျားကမိဖို့ချောင်းမှာရှိနေဆိုအဲ့ဒါကတော့ဘာလားမဟုတ်တော့အဲ့ဒါမင်းအဲ့ဒါအထူးတလေဆိုင်ပြီးပွဲစစ်စစ်ရလို့တလားမလို့အလိုလိုသိတယ်ဟုတ်တော့တခါတည်းနဲ့ယောက်ျားကနေစကားပြောရမယ်မိန်းမကနေလက်ဖက်ရည်ပြောပေးရမှာဟုတ်တော့မလားကဲအုတ်ဆိုးတယ်ဆိုတာအဲ့ဒါပဲယောက်ျားအုတ်ဆိုးသလားမိန်းမအုတ်ဆိုးသလားနဲ့နောက်တချို့ကျတော့မိန်းမကမိဖို့ချောင်းကနေယောက်ျားလောလောဆယ်တော့ဧခံပါတယ်နောက်ပိုင်းကျတော့တကယ်မီတင်ထိုင်တဲ့ခါကျတော့ဆွေးနွေးတဲ့ခါကျတော့မိန်းမအတန်ကြီးတွေပဲကြားပြန်ရောတခါနဲ့လက်ဖက်ပြောပြီးအဲ့ဒါလည်းမဟုတ်သေးဘူးယောက်ျားကဥဆောင်ပါမယ်မိန်းမကပတ်ပိုးပါမယ်ဟုတ်တော့မလားကျွန်တော်ဓာတ်ကရင်လေပစင်ကရင်ပစင်ကလက်တစ်ဖက်နဲ့ရသလားမရပါဘူးဘယ်လက်ဘယ်ကိုလို့လဲလက်နှစ်ဖက်เออดัสเซนปาซิโกดีโลกายดาลาดีโลกายเนาะเบลโลเพเนะดีโลเปเบตานเบขอราปาซิโกเบลโลกายอะตะเลญากะอปอมาดิฮอลอมะญากะอปอมาเบเลกะอะทอกูเนาะญาญาเลตะคูเรเนะซือปาซิงะอาชิดะลามะชิรอเบตัวกูเยมะเบอาชิดะเลเบดิเบเฟกะอะเทมาซือเบตานเบตานลุขอเรเนาะเตียအဲ့ဒါကြတော့မိန်းမအာသာနေဟုတ်တော့လားကဲဒါကြောင့်ကျွန်တော်တို့ဒါလို့ဟောဖို့ကျွန်တော်တို့အသက်တာနေလေမရဆိုတော့ဘယ်လိုဖြစ်ရမလဲပစင်ကိုင်းတယ်လို့ဖြစ်ရမယ်အဲမိန်းမကအထောက်အောက်ကနေတက္ကောင်းကူငီလိုက်တဲ့ခါကျတော့အာအရန်ရှိသွားပြီလေဟုတ်တော့မလားအဲ့လိုဖြစ်ရမှာ
အခုတော့ဒီလိုပဲဖြစ်နေပေးသားမယ်ကဲကောင်းရင်ဒါဆိုရင်ကျွန်တော်တို့ခရစ်တော်ကိုကျွန်တော်ကလည်းဟိုလောဘကြီးတော့အဲ့လိုနဲ့အကုန်လုံးရှင်းပြတယ်ကဲဒီမှာဆိုရင်ခရစ်တော်ကိုရသလားရထာဝရတည်းရသလားရဘာကြောင့်ထာဝရတည်းရတာလဲအုပ်ဆိုးခိုင်းလို့လားမဟုတ်ဘာကြောင့်လဲခရစ်တော်ရလို့နောက်ဒီလိုကြောင့်ခရစ်တော်ရသလားရပါလားဘာကြောင့်ရတယ်လို့ပြောနိုင်သလဲစိတ်မလုံးတဲ့မှာခရစ်တော်ရှိတယ်ဒါပေမဲ့ဘာမကွာလာလဲဒီဟာနဲ့ခရစ်တော်ကမအုပ်ဆိုးပဲနဲ့အသက်တာကိုပဲသူအုပ်ဆိုးနေသလဲဇက်ငါကနေဇာတိကအုပ်ဆိုးနေတယ်အဲ့ဒီအသက်တာဟာအဲ့ဒီအသက်တာဟာဘာအသက်တာလို့ခေါ်တယ်လဲဇာတိခရိယာလို့ခေါ်တယ်ဇာတိပုဂတိခရိယာလို့ခေါ်တယ်ဒီလိုနဲ့ဒီလိုဟာတူငင်ချက်ရှိသလားဇာတိလိုနဲ့ဇာတိခရိယာနဲ့တူငင်ချက်ရှိသလားဘာတူတာလဲငါကပဲဥဆိုးတယ်ဒါကြောင့်တို့အသက်တာတွေခွဲလို့ရသလားမရဘူးအတူတူပဲတို့ကကယ်တင်ခြင်းတော့မရောက်တာဒီဘက်ကဒီဥစားကယ်တင်ခြင်းတော့ရောက်သလားဘာကြောင့်ကယ်တင်ခြင်းတော့ရောက်တယ်လို့ဆိုနိုင်သလဲခရစ်တော်ရလို့ဥဆိုးလို့မဟုတ်ဘူးရလို့ဟုတ်တယ်နော်ခရစ်တော်ရရှိလို့တို့ဒီကယ်တင်ခြင်းတော့ရောက်တယ်ဒါပေမဲ့အသက်တာမှာဇာတိလူနဲ့တူသလားတူတယ်နောက်ဇာတိဆိုတာလည်းအကုန်လုံးဆိုးသလားမဆိုးဘူးနော်တာငင်ပါတဲ့ခရစ်တော်မရပြီမယ်လို့လည်းကြည့်နော်ခရိယန်တဲတော့ပြောမနေနဲ့တော့နော်ခရိယန်တဲနဲ့ခရိယန်တဲကနေပြောမယ်ဆိုရင်တော့အတုတွေကလည်းအရန်ကောင်းတတ်တယ်လေဘုရားဘာသာတွေထဲတခြားဘာသာတွေမှာအယံသဘောကောင်းတဲ့လူတွေခံမပြောတတ်ဘူးလူတိုင်းကိုကိုငင်တတ်တဲ့လူတွေစိတ်သဘောထားကောင်းတဲ့လူတွေရှိတတ်သလားရှိအဲ့ဒီလူတွေကကောင်းကင်နိုင်ငံရောက်မလားမရောက်ဘူးဘာကြောင့်မရောက်မှာလဲခရစ်တော်မှာမရတာကိုဘာကြောင့်လဲဆိုအဲ့ဒါကိုမခွဲကြဘူးကျွန်တော်တို့အကျင့်နဲ့စဉ်းစားတာကိုအကျင့်ကဘယ်သူရှိမှာလဲလူရှိမှာကိုဟောတော့မလားဒါကြောင့်တကမာလုံးကထောက်ခံစားပြီးရင်လည်းเนาะကောင်းကင်တိုင်းပိုင်ရှင်တာခွင့်ပြုမလားကောင်းကင်ပိုင်ရှင်တာခွင့်ပြုမှာအမေရိကန်နိုင်ငံလာဖို့ရအတွက်ကိုဘေးနိုင်ငံနာပဲခွင့်ပြုလို့ရတယ်လေအမေရိကန်တာဂျုံမာတောင်မှဘေးဌာနကလည်းအမေရိကန်တာဂျုံမာကောင်စစ်ဝင်လို့ခေါ်တယ်ကောင်ဆယ်လာเนาะအမေရိကန်တာဂျုံတိုင်းမှာကောင်ဆယ်လာရှိတယ်လေအဲ့ဒါကောင်ဆယ်လာကနေခွင့်ပြုမှပဲဝင်ခွင့်ရတယ်သူတို့မှာအဲ့ဒီတာဝန်ရှိတယ်တန်ယုံအခြေအနေလေးနည်းနည်းပြောပြမယ်နော်တာနာမကြီးကခွင့်ပြုလို့မရဘူးသိလားတာနာမကြီးတာဝန်နာအဲ့ဒါမဟုတ်ဘူးကောင်စစ်ဝန်လို့ပြောကြည့်ပါဦးအဲ့ဒါကောင်ဆယ်လာလို့ခေါ်တယ်နော်ကောင်ဆယ်လာကတာနာမအောက်မှာရှိတယ်နော်အော်ဂိုင်းအာဌာနတစ်ခုဖြစ်တယ်အဲ့ဒီဌာနကဗီဇာနဲ့ပတ်စပို့အဲ့ဒါတွေကိုတာဝန်ယူတဲ့ဌာနကောင်စစ်ဝင်လို့ခေါ်တယ်အဲ့ဒီသူကပဲခွင့်ပြုလို့ရတယ်ဟုတ်ဒါနမကြီးကလည်းလူတယောက်ကဒါနမကြီးနဲ့ခင်းတယ်ဒါနမကြီးကလူကိုလုတ်ပေးလိုက်အဲ့လိုလုတ်ရမယ်သူကိုယ်တိုင်ကပေးလို့မရဘူးတော့ပေါ့နော်ဒါဆိုရင်ကင်မရိုမြန်ကုန်ကနေပြောမှာအမေရိကန်လာချင်းတယ်တရုတ်သားနမတရုတ်သားကောင်စီဝင်စီမှာတော့ပေးနိုင်မလားသူကဘာကြောင့်မပေးနိုင်တာလဲသူ့နိုင်ငံမဟုတ်ဘူးလေဟုတ်တော့မလားအဲနောက်တရုတ်ပြည်ဝင်ဖို့ရောမြန်မာတက်ကတန်ကောင်စီဝင်နာပေးလို့ရသလားမရဘူးဘာကြောင့်လဲသူ့နိုင်ငံမှာမဆိုင်ဘူးလေဒါကြောင့်ကောင်းကင်နိုင်ငံဆိုင်တဲ့သူကဘယ်သူပဲလဲဖျားတယ်ခင်ဖျားတယ်ခင်ကကောင်းကင်နိုင်ငံဝင်ချင်းတဲ့ဆိုရင်သူ့သားကိုမလိုရပါနဲ့လက်ခံရမယ်လို့ပြောတာကိုဒါမဲ့နာမည်ခံခရိယန်တွေကလက်မခံဘူးလားခံတယ်နာမည်အရှိမကွာနာမည်ခံဆိုကြတဲ့ကတော့နာမည်ပဲခံတယ်လေဟုတ်တော့မလားအဲ့ဒါကြောင့်တကယ်လက်ခံတာမဟုတ်ခရစ်တော်ကိုအဲ့ဒါကြောင့်မဝင်ဘူးအဲ့ဒါရန်ဝနေစရာကောင်းတယ်နော်ဘာနဲ့တူတယ်လဲတကပောက်ရောက်ပြီးမှဟောအထဲမဝင်တာနဲ့တူတယ်ကျွန်တော်တခါတော့ကဘောကျွန်တော်အရန်တော်တော်လေးကိုဟောဆင်းရဲခဲ့တယ်လေအခုလည်းချမ်းသာတော့မဟုတ်ပါဘူးဒါပေမဲ့အဲ့ဒီရောက်ကစားဆိုရင်သားသမီးတွေနဲ့ရှောက်သွားတတ်တယ်ကျွန်တော်တို့ကတက်စီဖူးစီဈေးပေါ်တယ်လေအဲ့ဒီတော့ပြာ90လောက်ပဲရှိတာတော့တကားလား
ဓာတ်စီပူဖူးပဲကျွန်တော်တို့တတ်နိုင်တော့ဟိုးလျှောက်သွားတယ်နေရာတကာကိုသားသမီးတွေနဲ့ Baltimore မှာကျွန်တော်မိုင်90မှာသွားတော့ဟိုးတခါတည်းနဲ့ငါပြခန်းကိုပြတိုက်ကိုချိန်မလုတာရောက်သွားတဲ့ခါကျတော့ဟိုးတခါနဲ့တရုတ်ဝင်ခက900ဒေါ်လာဆိုတော့ကျွန်တော်3 5ရောက်ဆိုတော့30ငါဟာအရန်ကြီးဈေးကြီးတယ်ဆိုတော့ဒါတော့မတတ်နိုင်ဘူးလေကျွန်တော်တော့အဲဒါနဲ့ပြန်လှည့်လိုက်တာခုထေးမမေ့နိုင်ဘူးအော်ပြတ်တိုက်ရဲ့အာတကဝေးဝါဝါထေးရောက်ပြီးတော့ဘာဖြစ်လို့လဲပြန်လှည့်သွားတယ်အခုအဲ့ဒါကျွန်တော်တို့အခုထေးမမေ့နိုင်ဘူးအဲ့ဒါဘောဝသင်ခန်းစာတစ်ခုပဲနော်နောက်အဲ့ဒါမှာအခုများစွာသောခရိယန်တွေကကောင်းကင်နိုင်ငံဝင်ခွင့်ရသလားရပါဗျာရရဲ့သားနဲ့ဒါတေကယုမဆိုင်လို့အလေအဲတခါနဲ့ကောင်းကင်တကားဝကနေပါလောက်ကြပါလေပြန်လှဲပြတော့ပြေသွားကြပါလေငရေသွားကြပါအရာနှမျိုးเสียကောင်းတယ်နော်ခင်ဗျားတို့အဲ့ဒီဖွဲ့ထဲမှာမပါဖို့ရည်ကြည်တယ်အထဲကိုဝင်သွားမှာပဲနော်ကောင်းကင်နော်ဒီလိုအဲ့ဒါကြောင့်ကြည်ရှုစရာတွေနော်ဒီကဘာမှာကြည်စရာတွေမြင်စရာတွေများသလားအဲ့ဓာတွေကယုမဆိုင်နဲ့ခမကောင်းကင်နိုင်ငံရောက်မရောက်တာပဲကယုဆိုင်ဒီတမျိုးလုံးကြည်တာမကဘူးပိုင်အောင်တော့ပြေသွားမှာလဲငရေသွားမှာအဓိကမဟုတ်ဘူးအခုကျွန်တော်တို့ကဂျုံဘူးအောင်ကြည်ဘူးအောင်တော့ဒါနာအတွေ့ဂျုံရှိအောင်တခါနဲ့ဆန်းမယ်အဲ့ဒါရှာအဲ့ဓာတွေကလောကကြီးထဲမှာရှုစရာမြင်စရာတွားစရာတွေကများသလားများတယ်ကျွန်တော်ဆိုစိတ်ကိုမဝင်စားတော့အခုအစ္စရယ်နိုင်ငံလည်းအရင်မတော်ချင်ဘူးတွားချင်တွားလို့ရတယ်မတော်အဲ့ဒါထက်ခင်ဗျားတို့တို့တင်တင်နှမ်းပေးစရာပို့ကောင်းကျွန်တော်ပဲတော့အစ္စရယ်နိုင်ငံတွားမလဲဆိုတော့ဟိုခရစ်တော်နဲ့ကြွလာတဲ့ခါမှာပဲအဲ့ဒါမှာပဲနေတော့အခုချိန်မလိုဘူးကျွန်တော်တောင်းရင်ခင်ဗျားတို့မှမတော်နိုင်တာဟုတ်ကျွန်တော်ကတောင်းရင်ခင်ဗျားတို့နဲ့တောင်းချင်တာဟုတ်ပြချင်တာဟုတ်ဒီမှာဒီလိုဟုတ်တော့လားအဲ့ဒါကြောင့်ဒီလောကမှာဘေးနိုင်ငံတကယ်ပြောတော့ကျွန်တော်ဘေးနိုင်ငံမှာစိတ်မဝင်စားဘူးလူတွေပဲစိတ်ဝင်စားကြည့်ကောင်းပြီဒါဆိုရင်ဒီမှာခရစ်တော်ကျွန်တော်တို့ဒီဥစ္စာကဇာတိခရိယာမဟုတ်လေခရစ်တော်နိုင်တုံရဲ့ကလေးများလို့ခေါ်တယ်ခရစ်တော်နိုင်ပါလေတော်၌တုံငယ်ခရစ်တော်၌တုံငယ်ကလေးများလို့ပေါလုကရေးထားတယ်နော်ဒီခရစ်တော်၌တုံငယ်ကလေးများဟာဆိုရင်ဇာတိကလေးလေးတွေလေသူတို့ချီးတွေသေးတွေနဲ့အကုန်ယွန်းတလားမယွန်းဘူးဆော့တယ်လေနော်ဘာကြောင့်လဲမသိတတ်သေးဘူးဒါကြောင့်ဝိငင်ရမှာလဲနုနယ်တယ်ဆိုရင်အခုမှပဲခင်ဗျားတို့မွေးတယ်ဆိုရင်တော့ဘာတန့်ရှင်းတယ်လဲမတန့်ရှင်းဘူးလို့ဒါဘာတင့်တော်လဲမတင့်တော်လဲသိမှာမဟုတ်ဘူးတချောက်တင်တန်းများတက်ပြီးတော့မှကြီးထွားဖို့လိုတယ်ကောင်းပြီနော်ဒါဆိုရင်လူဘယ်နှမျိုးရှိသလဲ3မျိုးပြောပါဦးဗါတယ်ပရမဆုံးကတော့ဇာတိပဂရိလူနှုတ်တရားဝိညာဉ်လူနောက်ပရမဇာတိပရိခိယနောက်ပြီးဒီကျွန်တော်တို့ကငါနဲ့ဟုတ်ဆိုးလိုက်တာနဲ့ဘယ်ရောက်သွားလဲဒီဝိညာဉ်လူကဒီထဲမှာရောက်သွားတယ်ပြန်အောင်တရားပြီးတော့ခရစ်တော်ကိုဆုပ်ခွဲပေးမှဒီဖက်ပြန်ရောက်တာတရက်တွင်းမှာတောင်မှနော်ဒီထဲမှာခဏခဏသွားတာဆုမဒီဘက်မှာหนีဖို့ရဆိုရင်ဆုတောင်းเสียမလို့ကျန်စားဖတ်เสียလဲမအားလို့ပါမလဲဒီဘက်မှာหนีဖို့ရဆိုရင်ကြိုးစားเสียမလို့အလိုလိုနေတယ်ဘာဖြစ်တော့လဲရောက်သွားတာဟိုဖက်ရောက်ဖို့တာခက်တာနော်ကျွန်တော်တို့မနေ့တုန်းကတော့တခါနဲ့လင်းမယားဟိုဆူတောင်းပြီးတော့ဒီဖက်မှာပဲရှိသေးတယ်ဘယ်ချိန်ပဲလည်းမသိရင်ဘေးရောက်သွားတာဟောတော့မလားဖယားကြောက်တဲ့ခါတော့ဘယ်ရောက်သွားလဲဒီဖက်မှာရောက်သွားတယ်ဟိုတရားတို့ဟိုဥစားလေဒီကနေထွက်တာနဲ့ပူလို့လာတော့မသိအဲ့လိုလာမှဒီဘေးရောက်သွားခါတာကနာဖြစ်မှာနော်ဟဲ့လားတရက်ထဲမှာပဲတဟိုအချင်းပြပိုင်းမိနစ်ပိုင်းမှာပဲအခုပဲအဲ့လိုဖြစ်တာနော်အဲ့ဒါကြောင့်ကျွန်တော်တို့ဒီမှာကြာကြာမနေကောင်းဘူးနော်ခဏခဏနောင်တရရမယ်နော်ပြန်ပြန်စစ်စစ်ရမယ်ငါဘယ်ဘက်မှနေလာလဲဇာတိဘက်မှနေလာဝိညာဉ်ဘက်မှနေလာတရက်အတွင်းမှာတောင်းမှဒါကြောင့်
တချို့လူတွေကနားမလည်တာဟာမင်းဘောနဲ့ကင်းဆိုဘယ်လိုလဲဒုတိယမွေးဖွားပြီဆိုဘယ်လိုလဲမင်းစိတ်တူတာတူမှာပေါ့ဘယ်ဘက်မှာရောက်သွားတာဟုတ်အာမခါချက်မရှိဘူးလေဟုတ်တော့မလားအဲ့လိုပြောတဲ့အတွက်ကြောင့်ခရစ်တော်မရဘူးခရစ်တော်ထွက်သွားသလားမထွက်သွားဘူးခရစ်တော်အော်အဲ့ဒါပြောရအောင်မယ်ခရစ်တော် the eternal security လို့ခေါ်တယ်ထာဝရကေတင်သလားခနာကေတာလားထာဝရကျွန်တော်အသက်ရတာထာဝရအသက်လားခန္ဓာအသက်တာလားအေးလူတွေထင်တာတော့တည်လို့ရှိတယ်ပြောမနော်ကျွန်တော်တို့ခရစ်တော်ရတာနဲ့ဘာအသက်ရသွားပြီလဲထာဝရအသက်အပြစ်လုတာနဲ့အဲ့ဒီအသက်သာဘာဖြစ်သွားလဲပြတ်တောက်သွားတယ်နောက်နောက်တော့ရတာနဲ့ဘာလဲပြန်ဆက်တယ်နောက်အပြစ်ပြန်လုတာနဲ့ပြန်ပြတ်ပြန်တယ်ဒါကြောင့်ပြန်ဆက်တဲ့အခါမှာအထုံးကြီးတွေနဲ့ဟုတ်တော့ဟုတ်တော့မလားကျိုးကပြန်ဆက်ဘယ်လိုနေသလဲအထုံးကြီးတွေနော်ဟုတ်တော့မလားအဲ့လိုမျိုးလားမဟုတ်ဘူးအဲ့ဒါကျွန်တော်တို့ထာဝရအသက်ရရင်တဆက်သေးရတာလားပြတ်တောင်းလားတဆက်သေးဘာကြောင့်ရကလေးကဖြောင်းမတ်လို့ရတာလားဘာကြောင့်ရတာလဲဖယားဖက်ကနေဆိုရင်ဂျေဆိုတော့ကြောင်းလူဖက်ကနေဆိုရင်ယုံကြည်ခြင်းကြောင်းဥပမာပြောမယ်အခုလူတွေထင်တတ်တာလေအပြစ်လုပ်ရင်ငရေချကိုကိုငရေချလိုက်တယ်ပြန်အောင်တရတော့ပြန်ကောင်းကင်နိုင်ငံပြန်ရောက်အဲ့ဒါလို့ဒါဆိုရင်ကောင်းကင်နိုင်ငံတရက်ထဲမှာပဲဟိုဘယ်နှခေါက်တက်တယ်ဘယ်နှခေါက်ငရေထစင်းသွားလဲမသိဘူးဒီလိုရှိတယ်ခင်ဗျားတို့သားသမီးတိုင်းသားသမီးများဟာမိဘရဲ့ဘာတွေလဲသားသမီးဖြစ်တယ်နော်စကားနာထောင်တဲ့အချိန်မှာသားသမီးငါမထောင်တဲ့အချိန်မှာသားသူများသားသမီးအဲ့လိုဖြစ်သလားမရှိဘူးစကားနာမထောင်တဲ့ချိန်ကောင်းရှိသလားရှိတယ်အဲ့ဒီချိန်မှာလဲကိုသားသမီးပဲလားသမီးကျွေးသလားကျွေးတယ်ဒါခိုင်တော့ခတ်မယ်လေအဲသမီးမကျွေးဘူးဒီကတော့ဘာမင်းအဲ့ဒါတော့ရှိနိုင်တယ်ဒါပေမဲ့နောက်ပြန်ကျွေးသလားကျွေးမှာသားသမီးအခုကျွန်တော်ထင်တာတော့စကားမိမစကားနာထောင်မှာသားသမီးငါမထောင်တဲ့ချိန်သားသမီးမဟုတ်တော့အဲ့လိုနဲ့တူတယ်မဟုတ်ဘူးအဲ့လိုပြောတဲ့အတွက်ကြောင့်မနာမထောင်တာအရေးမကြီးဘူးလို့ဆိုလိုတာမဟုတ်ဘူးဒါပေမဲ့အဲနာထောင်လို့မိဘစကားနာထောင်လို့သားသမီးဟုတ်သလားမဟုတ်ဘူးဘာကြောင့်သားသမီးဖြစ်ရတာလဲမွေးမွေးလို့အဲ့လိုပဲဖယားတစ်ခင်သားသမီးဖြစ်တာဘာကြောင့်လဲမွေးလို့ဖြစ်တာဟောဒါဆိုရင်အာကျွန်တော်တို့အပြစ်လုပ်တာဘာနဲ့တူတယ်လဲဆိုတော့ကျွန်တော်တို့ဖျားနာတာနဲ့တူတယ်ကျွန်တော်တို့ဒီမှာအာတချို့လူတွေကကျွန်အခုခမရိုတည်ဘူးပြီလားမတည်ဘူးတည်လို့ခုထိရှိတာဗောတေချနေတာပဲဒီဘူးတဲ့လူတွေမှာမရောက်တော့ဘူးနော်ခမကျွန်တော်ဆိုအမိဝန်ထဲနေစပရမနှလုံးခုံတာလေအခုထိခုံတော့ပဲပြက်သေးလားအသက်ရှူလဲမရက်သေးဘူးအသက်ရှူ vacation ယူလို့ရလားနော်အခွင့်ယူလို့ရသလားမယူနဲ့နော်အသက်ရှူအခွင့်ယူတဲ့လူတွေကဒီမှာမရှိတော့ဆိုတော့ကျွန်တော်တို့အသက်ရှူတာခုထိနော်ကျွန်တော်တို့မမနိုင်လောက်အောင်ကိုတရက်ထဲမှာတောင်မှဘယ်နဲ့တောင်လောက်အသက်ရှူမလဲမသိဘူးရှူလိုက်ထုတ်လိုက်ရှူလိုက်အဲ့ဒါစားနော်အဲ့ဒီဥစ္စာကကျွန်တော်အသက်ရှူတာတော်တော်ရင်တာရှူတာတော်ရင်တာထုတ်တာအဲ့ဒီဥစ္စာကခုထိရက်သေးလားမရက်သေးဒါမဲ့အပြင်းဖျားဘူးသလားဖျားဘူးတယ်ကိုကိုကိုမသိနိုင်လောက်အောင်ကိုဖျားဘူးသလားဖျားဘူးတယ်လို့ရှိသလားအဲ့ဒီလိုတွေရောတည်သလားမတည်ဘူးအဲ့ဒါလို့အပြင်းဖျားတဲ့ချိန်မှာဆိုရင်သမင်းတောင်စားနိုင်သလားမစားနိုင်ဘူးကိုကိုကိုတောင်ဂရုစိုက်နိုင်သလားမစားနိုင်ဘူးအလုတ်စင်ဖို့ဆိုတော့အလုတ်ပြုတ်သွားမယ်နော်လို့ပြောနေလဲမရအောင်ဟုတ်တော့မလားအဲစီယုံပေါ်မှာပြင်းဖျားနေတဲ့ချိန်မှာကိုကိုတောင်နားမလည်နိုင်တဲ့ချိန်မှာသားသမီးတွေကြည်နိုင်သလားမကြည့်နိုင်ဘူးဒါပေမဲ့မတည်ဘူးတည်တည်ထားဖို့ကအသက်ရှိသေးလားရှိနေတယ်နောက်တချို့ဖျားနာတွေကကိုကိုကိုကယုတ်ဆိုင်လို့ရတယ်အခုကျွန်တော်လည်းဒီနာနာနေတယ်ဒီပုံဒီနာလေးမနေ့ကနေစနာတာခုထိနာနေတော့ပဲဒါပေမဲ့သူများကကယုတ်ဆိုင်ဖို့လိုသေးလားမလိုတချို့ဆိုရင်ဆေးရုံပေါ်မှာပါကြောက်နေတာလေသူတို့ကသူတို့ကယုမဆိုင်နိုင်လို့လေဘယ်လောက်ပဲဖျားဖျားဘယ်လောက်ပဲကယုမဆိုင်ပဲနေနေ
မတည်သွားဘူးဆိုရင်ပြန်ရှင်းသလားရှင်းတယ်တချို့ကြတော့တုတ်ကွေးလောက်ဖြစ်တယ်တချို့ကြတော့ချောင်းဆိုးလောက်ဖြစ်တယ်တချို့ကတော့နာဆေးလောက်ဖြစ်တယ်တချို့ကြတော့ typhoid လောက်ကိုယ်ကိုနားမလည်နိုင်တော့နော်ဒါပေမဲ့မတည်ဘူးဒါကြောင့်အပြစ်ဆိုတာအဲ့ဒါနဲ့ကျွန်တော်နှိုင်းတတ်တယ်တချို့အပြစ်သေးသေးလေးတွေဆိုရင်တုတ်ကွေးလောက်ဖြစ်တယ်နှောက်ရှက်ဖြစ်တယ်နော်ဒါပေမဲ့အလုပ်တော့မပြတ်ဘူးတချို့နာဆေးနာယူနေတယ်နာယူရင်းနေတဲ့အလုပ်လုပ်နိုင်တယ်နော်ဒါပေမဲ့တချို့ကျတော့ typhoid ဖြစ်ပြီဆိုရင်တော့လွတ်လို့ရသေးလားမရတော့ဆေးအေးအေးရပေါ်မှာပဲနေနေတော့ဟုတ်တော့မလားနမိုနီးယားနဲ့ဟောအေးရပေါ်မှာပါမတတ်နိုင်တော့အဲ့ဒါမျိုးဒါကြောင့်တခြားလူတွေကြည့်ရှုဖို့လိုတယ်ဒါတော့ကျွန်တော်တို့ထာဝရအသက်သာမပြတ်နိုင်တော့ကျွန်တော်တို့သဘောပေါက်လားထာဝရအသက်ဒီပြတ်နိုင်သလားပြတ်နိုင်နေဆိုရင်အစကလေးကထာဝရအသက်လို့ခေါ်မလားဘာအသက်လို့ခေါ်မလဲပြတ်တောင်ပြတ်တောင်အသက်တာလို့ခေါ်ပါ။ဒါကျွန်တော်တို့ဘာအသက်ပေးထားရလဲ။သာဝရအသက်နော်စုစဲနာရပြီလား။ဟေးသာဝရအသက်လားခဏခဏအသက်တာ။ဟေးသာဝရအသက်အပြစ်လို့ရင်ဘာဖြစ်မှာလဲ။နာစီရင်နာစီရင်နာစီရင်အလုတ်ထမင်းချက်လို့ရသေးတယ်။တုတ်ကွေးဆိုရင်တော့တိတ်မချက်နိုင်တော့ဘူး။ဒါရင်မဲ့အကြီးကျယ်မဟုတ်သေးဘူး။ typhoid နဲ့ဆိုရင်တော့ဘာဖြစ်သွားပြီလဲ။လေသွားပြီအိယာပေါ်မှာသူများကကြည့်ရှုဖို့လိုတယ် typhoid ဖြစ်တဲ့အခါမှာဆိုရင်ဟောနော်အစာတော့မစားရအောင်ဘာပဲတိုက်ရတယ်လဲရေအရေလေးပဲတိုက်ရတယ်အဲ့ဒီချိန်မှာအစာကျွေးလိုက်တယ်ဆိုတော့သွားပြီးတည်သွားနိုင်တယ်တချို့ကစေတနာများလွန်းလို့လည်းပြန်ပြန်ကြမ်းမာပါစေကြက်အုပ်ပေးလိုက်တာပြီးသူတည်သွားတယ်အဲ့တော့ကျွန်တော်တို့မှာဘယ်လိုလဲဆိုတော့ကနေအပြစ်ကြီးကြီးလုပ်ရင်ကျွန်တော်တို့ဖယားချောင်းတောင်မှတက်ချင်မလားမတက်ချင်အပြစ်သေးသေးလုပ်တယ်ဆိုရင်တော့ဖယားချောင်းတော့လာသေးတယ်ဒါပေမဲ့ဘယ်သူနဲ့မှစကားမပြောချင်ဘူးเนาะခင်ဗျားတို့အခုချိန်မှာလူကျွန်တော်ကိုလည်းမုန်းနေတယ်เนาะနောက်ဘယ်လိုလဲအိုးအစင်းလဲတခါခဏခဏမရှင်ပေါ်တက်တယ်မုန်းနေတယ်အပြစ်မိနေတယ်ဆိုရင်ခင်ဗျားတို့မှဘာဖြစ်နေသလဲအဲတုတ်ကွေးမိတာထောက်ရတဲ့ဆုံးရှုံးသလားမဆုံးရှုံးဘူးနောက်တော့မှအပြစ်ကြီးကြီးဆိုရင်ဖယားเจ้าတော်မလာရဲတော့ဘူးဆုံးရှုံးသလားမဆုံးရှုံးဘူးတို့တော်လဲအဲ့ဒါပြန်ပြီးတော့မှပြုတ်ဆုပြုတ်ထောင်းတယ်ဆိုရင်ပြန်ကျန်းမာတော့မလားကျန်းမာသွားမယ်အဲ့ဒါတော့ပေါ့နော်ဒါကြောင့်အပြစ်ဒါကောင်းတာမဟုတ်ဘူးအာနေစီတယ်ဟုတ်တော့မလားအဲဒါပေမဲ့အပြစ်လုတဲ့အတွက်ကြောင့်ငရဲသွားမလားအေးဒါစင်တော့အပြစ်လုရင်လည်းငရဲမသွားဘူးဆိုတော့ချိုက်တယ်လို့လုပ်မယ်အဲ့ဒါလိုလားမဟုတ်ဘူးတချို့လူတွေအဲ့လိုပဲအမြန်ကောက်ချက်ချတယ်လေဟာဒါစင်တော့အရင်လက်တော့မယ်ဒါကတော့ဖဲလိုက်ရိုက်မယ်ဟောကွန်ရလည်းစားမယ်ဝါမယ်ဟောကောင်းရင်တန်းကရောက်မယ်ဆိုတော့ပြီးပြီပဲအဲ့လိုမလုပ်နဲ့လေဟုတ်တော့မလားကျွန်တော်တို့အသက်ရှင်တာကျန်းကျန်းမာမာနဲ့နေချင်းသလားချိုးချချင်းသလားကျန်းကျန်းမာမာနဲ့ဝိညာဉ်ရမှာလဲကျန်းကျန်းမာမာဖြစ်ဖို့ရဆိုအားရှိဖို့ရဆိုဝိညာဉ်ဆာဆိုင်စားရမယ်နေမကောင်းဖြစ်ရင်နော်ဘာမှအရသာမတွေ့တော့တချို့ဆိုရင်အိမ်မှာပဲနေနေရတော့တာတချို့ဆိုရင်မတ်တနာလို့ခေါ်တယ်ဟုတ်တော့မလားမတ်တနာဆိုတော့ဘယ်လိုလဲမတ်တတော့ရလို့ရတယ်ဒါအိမ်ရပေါ်မှာမလဲဘူးဒါပေမဲ့အလုတ်ကိုမလုတ်နိုင်ဘူးတချို့ကြတော့အိယာပေါ်မှာလဲနေတယ်အိယာလဲတဲ့ဥစ္စာမှနာနာနေနေဟိုလေမကျန်းမာတာမဟုတ်ဘူးမတ်တနာဆိုရင်လေတခါတည်းနဲ့မကျန်းမာအောင်အဆင်မပြေဘူးကဲကောင်းပြီဒါဆိုရင်ကျွန်တော်တို့ဒီမှာကြာကြာနေတာကောင်းသလားမကောင်းဘူးဒါကြောင့်ကိုယ့်ကိုယ်ကိုပြန်စစ်ဆေးပြီးတော့ဒီမှာပဲပြန်သွားရအောင်ဒါကြောင့်မိန်းမနဲ့ရံဖြစ်တယ်ယောက်ျားနဲ့ရံဖြစ်တယ်ဆိုရင်ခမရတို့ဘယ်ရောက်သွားပြီလဲဒီမှာ10နံပါတ်ခမရတို့ပြောခဲ့တဲ့တော့ကြောင့်10 2 3ရောဘယ်မှာနေတာများ3မှာဟုတ်လားမလား3မှာနေတာအကောင်းဆုံးပဲဟုတ်သလားအဲ့ဒါကြောက်ထင်းနေခမရတို့3ရွေးကြတာဘယ်မှာရွေးမလဲနေနေမှာတရက်ထဲမှာဘယ်မှာနေတာပုံများရတယ်လဲဟာချိုက်ချာတော့ကွာအရင်ပန်းစားတယ်တော့မှာနေနဲ့လေဘယ်မှာနေရမှာလဲနေမှာနေ့တာကောင်းဆုံးပဲဟောဒါကြောင့်
ကဲမထာတော့ကိုခဏနေအိမ်ပြန်လာတဲ့ခါလင်မယားရပြင်ပဲရောက်သွားပြီလေတော့ရန်ရန်ရန်တော့မဖြစ်ချင်အောင်လို့စကားတော့မပြောတော့ဆင်ပေမှာလေတော့စကားတော့မပြောချင်တော့ဆစ်ဆိုးလို့ဟောတော့မလားဟောတော့မလားအဲ့ဒါဆင်းလေးပဲနားမလဲတော့ပဲဟောအာမိမရေရောက်ကြရဲ့ဆွတ်တောင်းရအောင်အာရပါရဆွတ်တောင်းနိုင်နေစပင်တော့ရောက်တာလေနေဟောတော့မလားဒါပေမဲ့ပြက်ကငါကနှစ်မှာချာချာကိုမနေချင်ကြောက်ဘယ်မှာပဲရောက်ရောက်သွားတာလေတုံးမှာရောက်ရောက်သွားတယ်နော်ဒါသမီးတွေလည်းစူပြီးတော့ဟောတော့တော့အဲ့လိုလုပ်တာနဲ့အဲ့ဒါပဲဘယ်တော့ရောက်သွားတယ်တော့ကောင်းမတင်ပြီးပဲနဲ့ဟောတော့မလားအကောင်ကောင်မတူတင်မမဆုံးမပဲနဲ့တခါနဲ့တခါနဲ့ဟိုစိတ်တူပြီးတော့တခါနဲ့ရာဖြစ်ပြီးတော့အဲ့လိုလုပ်တယ်ဆိုတော့မတုံးရောက်သွားပြီနော်နံပါတ်3မှာဆိုဖရာဘုံတော်ထင်ရှားသလားမထင်ရှားဘူးဘယ်သူအုပ်ဆိုးတယ်လဲငါကအုပ်ဆိုးတယ်ဒါပေမဲ့ကောင်းကင်နိုင်ငံတော့ရောက်မလားအဲ့ဒီချိန်တည်သွားမယ်ရောက်သွားမလဲကောင်းကင်ပဲပဲချိန်ပဲဖြစ်ဖြစ်ခရစ်တော်ရပြီလေအဲ့ဒါကိုသိထားစေချင်တယ်အခုကျွန်တော်လူအထင်တော့အာအဲ့ဒါတို့များကြဖြစ်တဲ့အချိန်မှာတခါနဲ့ဟိုတည်သွားနေရှိတော့ငရဲသွားပြီလို့ထင်တာအဲ့ဒါကိုယ့်ရဲ့လုတ်ဆောင်ချက်ဖြစ်သွားတာလေအဲ့ဒါလိုမဟုတ်ဘူးခရစ်တော်ရလို့နော်ခဲတော့မိဘရဲ့သားသမီးဖြစ်တယ်မလားအဲနားထောင်တဲ့အချိန်မှာလားနားမထောင်တဲ့အချိန်မှာနားထောင်တဲ့အချိန်နဲ့နားမထောင်တဲ့အချိန်မှာဘယ်သူကသားသမီးပိုဖြစ်တာလဲအထူးတူပဲပိုသားသမီးဖြစ်တယ်ဆိုတာရှိသလားမရှိဘူးမိဘကိုမိဘစကားနာမထောင်တဲ့ချိန်မှာလဲသားသမီးနာထောင်တဲ့ချိန်မှာလဲသားသမီးဒါပေမဲ့နားထောင်ရင်တော့မိဘတွေရဲ့ချင်းမွန်ချင်းဝမ်းမြောက်ချင်းခံစားရတယ်လေမိခင်ဗျားတို့မိဘတွေစိတ်ချမ်းသာရင်ခင်ဗျားတို့ပေါ်မှာချင်းမွန်ရင်စိတ်ချမ်းသာသလားစိတ်ချမ်းသာတယ်နော်သူတို့တတ်နိုင်နေဆိုရင်ဟိုတောင်းတာဝယ်ပေးမလားဝယ်ပေးမယ်စကားနာမထောင်တဲ့ချိန်မှာတောင်းတာဝယ်ပေးမလားဝေးလာဝေးသေးတယ်အဖေရဖတ်တော့ဝေးပြီးပါဆိုတော့ယူလာခဲ့ဟဲလို့လာဟုတ်တော့ဗျာဒါပေမဲ့သူတို့စကားတစ်ချင်လုံးနားထောင်နေဆိုတော့မိမတွေကလည်းမတတ်နိုင်တတ်နိုင်တဲ့ဥစ္စာတွေတခါနဲ့ဖတ်တော့ဝေးပြီးပါဟုတ်တော့ဗျာအဲလိုလားနားထောင်တာတော့ပိုကောင်းတယ်အယံကောင်းတယ်ကဲအဲ့ဒီအပိုင်းသိသွားရနော်အခုတေဥစ္စာကိုတေဥစ္စာဖြစ်ပြီးတော့တနည်းဖြင့်ဝိဉ္ဇဉ်ပိုင်းကိုကျွန်တော်အယွေနဲ့ပြောမယ်အယွေနဲ့ပြောမယ်ခလေးကမွေးပြီးမိခင်ကကျွန်တော်တို့ဒီမှာအများဆုံးမိဘတွေပဲခလေးမွေးခင်တော့ကတော့ခလေးမကောက်ကောက်မွေးနိုင်ဖို့ရဆွတောင်းကြသလားဆွတောင်းတယ်နော်မွေးပြီးတော့တောင်းစရာမလိုတော့ဟုတ်သလားမွေးပြီးတောင်းစရာလိုသလားမလိုဘူးလားမွေးပြီးတော့ပြီးသွားပြီလားဘာလို့သေးလဲခလေးဟာဘာဖြစ်ရပါလဲခလေးမွေးဖွားပြီးရင်တော်တော်ကြီးဆိုတော့မှခလေးကမွေးတဲ့အခါမှာခလေးလေးမွေးတဲ့အခါမှာနော်ဘယ်နှပေါင်လောက်နဲ့မွေးတာလဲ၈ပေါင်လောက်ပဝန်းကျင်ခုနပေါင်၈ပေါင်လောက်နော်၆ပေါင်လောက်မွေးကြတယ်အဲ့ဒါလောက်လေးနဲ့ပဲတသက်လုံးခုနပေါင်လောက်ပဲဆိုရှင်ဖြစ်မလားဖြစ်ဘာတော့ဘာလားခလေးလေးလေနော်ဘယ်စနေဆိုလဲချစ်ပေါင်တော့ပဲရှိမယ်ဆိုရင်ခင်ဗျားတို့ဘယ်လိုခံစားရမလဲသူ1 ਐ သလားခလေးက1 ਐ မလားငါဖော်ရရတော့ငါနဲ့ရွေတူရရတော့အပြူမတွေဖြစ်ကုန်ပြီခေါ်လစ်တောင်ကြောင်းတက်နေပြီဆိုတော့မှသူ1 ਐ မလားခလေးကဘာကြောင့်လဲမသိဘူးလေခလေးဆိုတော့မသိဘူးလေဒါဆိုဘယ်သူ1 ਐ သလားအေးမိဘဝနေတယ်။အိုးရွေတူတွေကတော့ကြီးကုန်ပြီ။ငါခလေးကတော့ဒီလောက်ပဲရှိသေးတယ်။ဟာချစ်စီရလေးခလေးလေးဟောချီလို့ရတယ်။တသက်လုံးခလေးလေး။ဩကြိုက်သလား။ကြိုက်ဘူး။နော်။ဒါကြောင့်ကျွန်တော်ခလေးမိုင်းပါဖြစ်ရမှာလဲ။ကြီးထွားရမယ်။ရင့်ကျက်ရမယ်။ကြီးထွားရင့်ကျက်ရမယ်။ခမရိုးလည်းပါဖြစ်ရမှာလဲ။ကြီးထွားရင့်ကျက်ရမယ်။အဲ့ဒါလည်းချစ်သေးတယ်နော်။ကြီးထွားခြင်းကြီးထွားရမယ်ရင့်ကျက်ရမယ်ကြီးထွားတာကအကောင်ကြီးတာရင့်ကျက်တာကနော်ရင့်ကျက်တာကရင့်ကျက်တာနဲ့ကြီးထွားတာမတူဘူးကျွန်တော်
อ๋อจนอหูสาเลอภัยก็หูสาอเปนมาตองมาอเปนတွင်လဲជីထွားတဲ့ជីတဲ့အပင်နဲ့တီးတဲ့အပင်ပဲပို့ပြီးတော့တီးသလားជីတဲ့အပင်လားတီးတဲ့အပင်လားជីတဲ့အပင်ကျွန်တော်တခါတော့ကတောင်ရရှိတော့ကလေနာရွာမှာအာတပင်ကစပစ်တပင်ကပေါ့ပိတ်တာ90ထိတောင်မှာတီးနိုင်တာနော်အဲ့ဒီချင်းမှာသူ့အဖော်လေးကတော့တလောက်လေးပဲရှိတယ်ဒါလောက်လေးပဲရှိတော့အဖေကလည်းခရီးမဆိုင်ဘူး။ဒါနဲ့တနေ့ကျတော့အဲ့ဒီခုနစပိတ်တာခုနစေးသေးတဲ့ဥစားကျတော့အမြဲတမ်းရေလောင်းတယ်လေ။ရေလောင်းတယ်နောက်ချီးတွေအာသူ့ရဲ့ချင်းကအပင်ချင်းနားမှာပုတ်ပုတ်ထားတော့ကြည်လေလေကြည်လေလေဘာဖြစ်နေလဲလဲ။သေးလေလေသေးလေလေဖြစ်တယ်။ဒါနဲ့ဘေးနားကငါစဉ်းစားတယ်။ဒီအဖေလေးကအဖေကခရီးမဆိုင်ငါခရီးဆိုင်ကြည့်ရဆိုသူခြေသူရဲ့ပင်ရင်းနာမှာတခါနဲ့တော့ခြေပုံထားတယ်ရီလောင်းတယ်เนาะသူလည်းအတက်ကြီးပြီလေဒါမဲ့ဒီလောက်လေးပဲမကြည့်တော့တီလည်းမတီဘူးเนาะတီလည်းမတီဘူးအဲ့ဒီနေ့မှာချက်ချင်းတီးတယ်เนาะအပင်ကတီးပါတယ်ဆိုတော့အသေးသေးလေးစားစရာမရှိတဲ့ဒီလောက်တီးတီးလေးတွေတီးတာเนาะဘူကတော့ပုံမှန်တီးတယ်လေအကြီးရတော့เนาะတီးရတယ်လောက်အဲ့ဒါကြောင့်ကျွန်တော်တို့ဘာလဲကြည်အပင်တောင်အဲ့ဒါရှင်းသလားမရှင်းဘူးလားရှင်းတော့လေဘာဖြစ်တယ်လဲမကြည်ထွားတာဒါကြောင့်ကြည်ထွားတာနဲ့ရှင်းတာရှင်းချက်တာကျွန်တော်ခွဲချင်တယ်နော်တချို့ကလေးတွေကချက်ချင်းပဲကြည်ရနော်ဒါပေမဲ့အဲ့ဒီချိန်မှာသူတို့ဉာဏ်ရှင်းချက်သလားမရှင်းချက်ဘူးဒါကြောင့်ကလေးစိတ်ပဲရှိတာအကောင်သာကြည်တယ်တချို့ကသေးသေးလေးပဲနော်မကြည်ထွားနိုင်ဘူးဒါပေမဲ့ရင့်သလားရင့်တယ်ရင့်ကျက်တယ်မာကြောင့်လဲဆိုတော့သူကအသက်ကြီးတာကိုဒါကြောင့်ကြည်ထွားတာနဲ့ရင့်ကျက်တာကိုခွဲခြားရမယ်ကျွန်တော်တို့ကလူတယောက်ဘောနေကင်းဖြစ်ပြီးဒုတိယမွေးဖွားပြီးဆိုရင်သူဘာနဲ့တိုင်းတယ်လဲဆိုတော့ဟာသူဘောနေကင်းဖြစ်ပြီးဆိုတော့အေးဘယ်လောက်ကြာကြာခံမလဲအဲ့လိုနဲ့တော့ကျွန်တော်တို့ကြည့်ရှုမဲ့စားဘာလို့နေတော့လဲကြည့်နေတော့ဘယ်တော့ပြစ်လို့မလဲဒါပဲကြည့်နေတာဟုတ်တော့မလားအိုးခလေးကိုခလေးမွေးလိုက်တဲ့ခါမှာဘယ်တော့တည်မလဲကြည့်နေရမလားဒါမှတွေးရမလားတွေးရမယ်ခုမတွေးဘဲနဲ့ဘာလို့နေကြတာလဲဘယ်လောက်ကြာကြာခံမလဲဟဲ့အဲ့လိုပဲလုပ်နေကြတယ်လေအဲ့လိုမလုပ်အောင်ဘူးလေကဲတော့ကျွေးမွေးရမယ်ပြို့ဆိုးရမယ်ယူရမယ်ကာကိုရမယ်လေနော်ဒါဆိုကျွန်တော်ခမရတို့ရဲ့ခမရတို့ကကိုခန္ဓာပိုင်းမှာတော့ကြီးနေပြီလားကြီးနေပြီဝိညာဉ်ပိုင်းမှာကြီးသေးလားအဲ့ဒါကြောင့်ကိုကယူဆိုင်ရတော့မယ်ဟုတ်တော့မလားနောက်အဲ့ဒါကြောင့်ကျွန်တော်တို့ဆရာတွေကလည်းအစဉ်သင့်ကိုငင်ဖို့ရရှိနေတယ်ကျွန်တော်တို့ကကယူဆိုင်နေလို့မရဘူးခမားကိုတိုင်မပိုင်ဘာကြောင့်ကိုခန္ဓာပိုင်းမှာခမားကြီးနေတာ우ခလေးမှာမဟုတ်တာဟုတ်တော့မလားကိုခန္ဓာပိုင်းပါခလေးဖြစ်ပါအဲ့ဒါမှကျွန်တော်တို့ကအကုန်လုံးကယူဆိုင်ပါအခုကကိုခန္ဓာပိုင်းမှာတော့ကိုဟာနဲ့ကိုကျွန်တော်တို့ wins ပါတာတော့မကြိုက်တော့အဲ့ဒါလို့ဆိုတော့ခမားကိုကိုကိုကယူဆိုင်ရတော့မယ်ကျွန်တော်တို့ဝိုင်းကိုမယ်နော်ကဲကြီးထွားရင်ကျင့်ရမယ်ဒါဆိုရင်ကျွန်တော်တို့ကြည့်ရအောင်မွေးကင်းစမွေးကင်းစနောက်ခလေးလေးနောက်ခလေးနောက်မီးကောင်ပေါက်နောက်အပီယူLove you. Now, Roma, in town. In town, there. Now, Luji. Apu, Apuaji. In Apuaji. Hello, Ajuega, Tini, Tolli, Nga, Chao, Kunichi. Hello, Puarele.အေးဒီဟာတွေကိုကျွန်တော်တို့ကခွဲခြားဖို့လုပ်တယ်ဒါကြောင့်ကျွန်တော်ပြောပြပြီလေဝိငင်ပိုင်းဆိုင်ရာကိုဘယ်ပိုင်းမှာကြည့်ရမှာလဲဇာတိကိုခန္ဓာပိုင်းမှာကြည့်ဒါကျွန်တော်တို့ကခလေးလေးတယောက်ကိုခလေးလေးဆိုတာတနည်းပေါင်းကြည့်ပါဝိကင်းစားတော့လပိုင်းပေါ့နော်လပိုင်းပြောစားတနည်းလောက်ပေါ့တနည်းတနည်းနော်ခလေးကတော့ဒီမှာ3နှစ်ကနေကိုနဲ့လောက်เนาะအဲ10နှစ်လောက်ထိရခလေးပေါ့เนาะနောက်တော့မှဒီမှာဆိုမီးကောင်ပေါက်ဆိုရင်တော့10နှစ်ကျော်ပေါ့10ကျော်တက်လို့ကျွန်တော်ပြောရမှာလား
လူမျိုးပြောတော့အသက်18နှစ်ကျော်တယ်နော်အဲ့လိုဆိုတော့အဲ့လိုကွာတယ်လေနောက်အင်ထောင်ရှင်တွေကတော့အသက်အစစ်ကျော်လောက်ပေါ့နော်အင်ထောင်တွေကတော့20ကျော်တွေပေါ့နော်လူကြီးကတော့30ကျော်တွေပေါ့တဘောကဒီဥစ္စာတော့60ကျော်တွေအဲ့လိုအတိအကျတော့မဟုတ်ပါဘူးလို့အဲ့ဒါအဲ့လိုအယွေကကွာသလားတယောက်နဲ့တယောက်သွားတယ်ဒီအမွေကင်းစားကလေးတွေကဘယ်လောက်ရခိုင်နှုန်းလူဖြစ်တာလဲဘယ်လောက်ရခိုင်နှုန်းလူဖြစ်တာလဲတရားရခိုင်နှုန်းတိုးတဲ့လူပဲကလေးလေးရောဘယ်လောက်ရခိုင်နှုန်းလဲတရားရနော်လူကြီးရောဘယ်လောက်ရခိုင်နှုန်းလဲအားလုံးကတရားရခိုင်နှုန်းပဲဒါပေမဲ့လုံနိုင်စွမ်းတွေကတိုးသလားမတူဘူးအရန်ကွာတယ်တကြောင်ကျန်းစာထဲမှာလဲဝိငင်ပိုင်းကကလေးလေးခုနကဘောလို့ပြောတယ်လေပြင်မနုဘူတာအငယ်အငယ်နဲ့ပြဖတ်ပါဦးယခုတိုင်ကောင်တင်တို့ဒီခဲွယ်စားွယ်ကိုမကြည်နိုင်တော့ကြောင့်မာမကြည်ရနုဘူတိုင်တိုင်ရဤယခုပင်လည်းတင်တို့ဒီမကြည်နိုင်ကြသည်အေးဘောဘောလို့ကကိုရင်တို့အတင်းစာကိုရေးအတင်းတော်ကိုစာရေးတဲ့အခါသူအားရသလားသူတို့အချင်းကိုအားမရတဲ့စကားနော်အော်မင်းတို့ကခိုးတဲ့နုဘူနဲ့ပဲဒီတင်းတော်တဲ့လေဘာတိုက်နေရသလဲနုဘူခင်ဗျားတို့တွေပါနုတချင်လို့နုဘူတောက်ပါလားတော့ချီခဲတော့စားထမင်းနဲ့အမေးသားတွေစားမလဲတခါလေကြိုက်တော့မှတခါနဲ့ဩဘာလဲအယိုးရှိတာတော့မှကို့ဟန်နဲ့ကို့ဘက်တခါနဲ့ထွင်စားရမလဲဟုတ်တော့မလားအဆက်တွေလည်းမလိုအောင်လဲစားရမလဲအခုပြောအောင်ပါလေတချင်လုံးတခါနဲ့နုပဲတောက်နေတယ်မဟုတ်အောင်နော်အဲ့တော့ချိုးမိုင်းမိုင်းလေးတွေလားမဟုတ်တော့နော်နို့ဘူးနို့ဘူးတောက်တဲ့အတွက်မဟုတ်တင်ပါတော့ကျွန်တော်တို့မှာတခါတည်းနဲ့ကြီးထွားတင်တယ်ကြီးထွားတင်တယ်ဒါကြောင့်ကြီးထွားရမယ်ရင့်ကျက်ရမယ်တချို့တော့အကောင်တော့ကြီးပြီအသက်13နှစ်လောက်မှပြူမကြီးလို့ဖြစ်နေပြီဒါပေမဲ့စိတ်စလုံးကတော့ဘာဖြစ်နေတုန်းပဲလဲခလေးစိတ်မကုန်သေးဘူးခလေးတွေအခုကျွန်တော်တို့ကလူကြီးတွေလားခလေးတွေလားအဲ့ဒါကြောင့်ကျွန်တော်စကားပြောတာကိုအကုန်လုံးမလုပ်တာနဲ့နားထောင်ပြီးတော့မချုပ်ဘူးလေဒီလောက်ခလေးရှိပြီဆိုတော့ဘယ်လိုဖြစ်နေပြီလဲမလုပ်နဲ့မပြောနဲ့ဟိုးလို့ပြောနေမှာဟုတ်တော့မလားခလေးတွေကမလွယ်ဘူးသူတို့ကအမြဲတမ်းဆော့ချင်းနဲ့ကစားချင်းနဲ့ပြောချင်းနဲ့စကားနာမထောင်အသက်ကြီးပြီမယ်လို့လည်းတော့ကျွန်တော်တို့မှလည်းခလေးတွေအများရှိတတ်တယ်ခလေးဆိုရင်တော့မလုံနဲ့မကိုင်းနဲ့နော်ဆုံးမဖို့လို့နေတာအဲ့ဒါမှဖြစ်တဲ့ဘူးဒါကြောင့်ဝိငင်ရင်းရမှလည်းအဲ့လိုဖြစ်တယ်ခရစ်တော်၌မွေးဖွားတဲ့လူတိုင်းတွေလူကြီးနဲ့မွေးသလားခလေးနဲ့မွေးတာလားခလေးနဲ့မွေးတဲ့အတွက်ကြောင့်ဘာဖြစ်ရမှလဲကြီးထွားရမယ်ရင့်ကျက်ရမယ်ကြီးထွားရင့်ကျက်တဲ့လူမှပဲဘယ်ရွယ်လောက်မှပဲအလုပ်လုပ်လို့ရတယ်လေ။နံပါတ်ဘယ်လောက်မှလဲ။နံပါတ်9နေဒီကနေပရမဒီတီအလုပ်လုပ်လို့ရတယ်။ဒီကကျတော့မလုပ်လို့လို့မရ။အခွေးပွားရတယ်မရတော့။ပြင်စင်ပြီးခလေးပြန်ဖြစ်တယ်လေ။ဆိုတော့ဒီရွယ်တီဟာအလုပ်လုပ်တဲ့ရွယ်ပါနော်။နောက်တော့မှဒီအရွယ်ကတော့အလုပ်တင်ပေါ့။ဒီဥစ္စာတွေအလုပ်မလုပ်တဲ့ခလာလူတွေပဲ။ဒါကြောင့်ကျွန်တော်တို့ဘယ်တော့ပဲပြောပြောနော်ဩအမိုင်လည်းမကောက်ဖရာเจ้าမှာလဲအမြန်ဆုံးပြေးသွားတယ်အိမ်ပြန်သွားအဲ့ဒါပါခလေးတွေလားလူကြီးတွေလားခလေးတွေဟုတ်တော့မလားဩကိုကိစ္စနဲ့ကိုပဲပြာများနေတယ်စိတ်ဝင်စားဟိုစားเสียတောက်เสียရှင့်တော့အစောပရမောဆုံးစားခြင်းတယ်လှုပ်เสียရှင့်တော့ပြေးသွားပြီအဲ့ဒါဘယ်သူအကျင့်လဲခလေးအကျင့်အဲ့ဒါကြောင့်အဲ့ဒါကိုနော်ကျွန်တော်ဘယ်လိုပဲပြောပြောနားမလည်နိုင်ဘူးခလေးကနားမလည်နိုင်ဘူးလေခလေးတွေအာဝနာတတ်တလားသူများအိမ်မှာလဲကိုအိမ်လိုမင်းနေတတ်တလားသူများအိမ်လိုနေတတ်တလားကိုအိမ်လိုပဲအိမ်ကောင်းလေးလေးဘာဖြစ်လေးလေးသဘောကျလေးလေးပဲဟောတော့လားအိမ်ရှင်ခလေးတွေနဲ့လိုက်သွားပြောမှာဟိုးအိမ်ရှင်တည်းရဲ့မိဖို့ကြောင့်တည်းတခါနဲ့အခါတည်းတည်းအကုန်လုံးလိုက်လို့လေလိုက်ပြတော့မှတခါနဲ့ကစားနေတော့တာပဲအဲ့ဒီအချိန်မှာလူကြီးတွေကတော့အခါမှာပဲဟုတ်တော့မလားအာနာတယ်လေဒ
ကျွန်တော်တို့ခလဝင့်ငင်ရမှာခလေးမဖြစ်သင့်ဘူးเนาะမွေးခင်စားတော့ဘယ်လိုနည်းနဲ့မှခမရတို့ခလေးကြီးထွားစီချင်တယ်ဆိုတော့တချင်တို့နှုတ်တိုက်ကြည့်စမ်းပောက်ကွေးသွားမယ်เนาะမလုပ်နဲ့ဟုတ်လားအဲလိုလဲလုပ်လို့မရအောင်ဒါကြောင့်ကြီးထွားရင်ချက်ဖို့ရဆင်ပါလို့လဲဆိုတော့အစာလိုတယ်ကြီးထွားရင်ဆိုအစာလိုတယ်နောက်တော့မှအနာချင်လိုတယ်အိတ်ဖို့လိုတယ် นาวรมากษาผู้โหลเด้นาวรมาบาลูได้แหละจานมาผู้โหลเด้นาวรมาอฉิงโหลอ่ะเด้ดีงาคู่2 3 4งาดีงาคู่เจ้าก็มาได้เพียงมาเป็นเสร็จอย่างเนาะอะคู่อ่ะอฉิงก็กုံตัวไปแกเบลุนี่แหละเอาล่ะก้าวเลยเนาะแต่เรามาอะคู่จนเรามาจี้ทวาได้ มีมีตาสุแท้มาคือเมรุเองงวยจ๋าเลยมอล่ะอังเงินสุคลีออกป่ายดล่ะป่ายดิมีบ่าเรียนไปป่ายดล่ะเอริงโกบ่ฮู้บีลเปดล่ะคลีเรียมาเปียวดาแม้งารุเองลุเปียวดล่ะอะมีเองมานี่เลยลุเปียวดล่ะมาเปียวงารุเองลุเปียวดาฮอดมาล่ะเอมีบ่าป่ายตะเมียบิโดป่ายดล่ะคลีอ่ะป่ายดิถ้ารุอะเพยุสดาถ้ารุอะเมยุสมาลุกกูอากงลงอ่ะป่ายดิฮอดมาล่ะเอ ခလေးငါတို့ကားလို့ပြောသလားအမေမိဘအဖေရဲ့ကားလို့ပဲပြောသလားငါတို့ကားလို့ပြောတာမိဘပိုင်သမီးခလေးတွေရဲ့လည်းပါလေပိုင်တယ်အဲ့ဒါလိုပဲဖျားသားသမီးဖြစ်လာပြီစေဖျားပိုင်သမီးကျွန်တော်တို့ပါလို့လဲပိုင်တယ်တာပြီးမဲ့တုံးတက်သေးလားမတုံးတက်ဘူးငါတို့ကားဆိုတော့မှအဖေမရှိတော့မမောင်းတက်တော့အဲ့ဒါမျိုးကမပိုင်လို့မဟုတ်ဘူးပိုင်ရဲ့သားနဲ့ငယ်သေးလို့အဲ့ဒါကြောင့်အများကြီးတင်စရာလိုတယ်နော်အဲ့ဒါကြော
เนาะมะเน่เพียงเนี่ยมาเปลี่ยนเสียอ่ะเนาะสุดตองอ่ะพระพะพญาทะคินยะนี่เนี่ยตั่วละจี้ซ้อรอลงหลอกบาเรพระพญาคินตีนตะเมียเรียจูชี้เลยเหมือนยงจีบาเอ๊ะมะเน่เพียงเนี่ยเปลี่ยนเสร็จနိုင်ต่อขึ้นมาไปรอมูบาม้วยพั่วยงเนี่ยมาปีดีบาจี้ทวายินเจ็ดผู้หลูดีเรเตียเจ้าจี้ทวายินเจ็ดมาเป็นลุ่นနိုင်กันနိုင်เมอจูชี้နိုင်เมสุดแล้วสาเรมะเน่เปลี่ยนตีนနိုင်ต่อขึ้นไปเมเจ้าคริสต์ตอนนามาเพียงสุดตองบาเรพระพญาทะคินอาเมน